ယနေ့သာသနာတော်နေ့2559ခုနှစ်ကောဇာတက္ကရာ1385ခုနှစ်တရင်ကျိုလပြည့်ကျော်73ရက်နေ့ညမန္တလေးမြို့ပြည်ကြီးတကွန်မြို့နယ်စကွယ်ရက်ကွက်စမှုစုံတစ်ဈေးအနီး62လမ်းမပေါ်၌ဆင်ရင်ကျင်းပပြုလိုအပ်သည်စမှုစုံတစ်ဈေးသူဈေးသားများ၏21ကြိမ်မြောက်စုပေါင်းမဟာဘုံကထိန်တော်အကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့ပြည်ကြီးတကွန်မြို့နယ်စမှုစုံတစ်မှာနေထိုင်ကြတဲ့ကိုထွန်းထွန်းဝင်းမအေးအေးမော်ရွှေမန္တလာကားထုတ်လို့ရေးမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဒေါသခတ်သိမ်းငြိမ်းကြပါစေအမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရနာမြတ်သုံးပါးတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးခေါက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားဩဒါဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားဓမ္မဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားဓမ္မဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားသံဃာဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားသံဃာဂုံဤစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖယားယရနာမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်
ဦးဇင်းတို့ရဲ့ဟောပြောပြတ်သသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ပါတယ်လေဒေါသခတ်သိမ်းငြိမ်းကြပါစေတဲ့အဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြသသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဒေါသဟုသည်တဲ့ဘာဟုသည်နောက်နံပါတ်2ကဒေါသဖြစ်ကြောင်းတရား9ပါးတဲ့ပါတယ်လေနောက်နံပါတ်3ကဒေါသဤအကျိုးဆက်များတဲ့ပါတယ်လေနောက်နံပါတ်4ကဒေါသငြိမ်းချောင်းတရား6ပါးတဲ့ပြောကြည့်ပါဦးအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ4ချက်ကိုယနေ့ညချွတ်ရောက်လာကြတယ်အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်ကိုကျင့်သုံးနိုင်အောင်ထိကြကြနနနာကြားဖို့မလိုဘူးလားအေးတရားတွေဆိုတာဘုရားရှင်ဟောတဲ့တရားဘလောက်ကောင်းနေပဲပြောအဲ့ဒီတရားတွေကိုမသိသူအတွက်ကလည်းဘာမှမထူးဘူးပေါ့သိတော့သိထားတယ်မကျင့်သူအတွက်ကလည်းဘာမှမထူးကြဘူးဆိုတော့တို့သူတော်စင်များကပထမအဆင့်သိအောင်လုပ်ရမယ်ဒုတိယအဆင့်ကလက်တွေ့ကျင့်သုံးရမယ်တဲ့ဘာလုပ်ရမလဲလက်တွေ့ကျင့်သုံးရမယ်အဲ့ဒါမျိုးတို့သူတော်စင်များနေနိုင်မှုအရေးကြီးတယ်ပေါ့အေးဒီလိုပြောကြတဲ့နေရာမှာလည်းပဲလောကမှာလူသားတွေသည်တယောက်နဲ့တယောက်တူရဲ့လားတယောက်နဲ့တယောက်မတူကြဘူးအဲ့ဒီမတူတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကိုယ်တော်မြတ်ကတော့စုပေါင်းပြီးတော့ကြည့်လိုက်တဲ့အခါဘာတွေမတူတာလဲလို့ပြောရင်ဘုရားကဇယိုက်တွေမတူတာဘာတွေမတူတာဇယိုက်တွေမတူတာတယောက်နဲ့တယောက်ဇယိုက်တွေမတူကြဘူးဇယိုက်ဆိုတာအလေးအကျင့်ကိုပြောတာဘာကိုပြောအလေးအကျင့်ကိုပြောတာအဲ့ဒီဇယိုက်ကနေလုံနေကြသွားရင်ဝါဒနာလို့ဖြစ်သွားတာဇယိုက်ကနေဘယ်ရောက်သွားတာဝါဒနာကြတော့ habitual practice ဖြစ်သွားချက်ခါကျင့်လို့အဲ့ဒီဝါဒနာအဆင့်ကိုရောက်သွားတယ်အဲ့ဒီဝါဒနာအဆင့်ရောက်သွားရင်တော့စွန့်လွတ်ဖို့ဆိုတာတော်တော်ကိုခဲရင်သွားပြီအဲ့ဒါကြောင့်မို့လောကမှာနေရင်တို့သူတော်စင်များကိုစမ်းစစ်ရမယ်တဲ့ငါမှဘာဇယိုက်တွေရှိတာလဲလို့စမ်းစစ်ဖို့လိုတယ်ပေါ့အဲ့ဒါမျိုးရှိတဲ့ဇယိုက်ကိုအရင်အကဲခတ်မိရင်အဲ့ဒီပုဂ္ဂိုလ်ဒီရှိနေတဲ့ဇယိုက်ကိုတဘဝမှာနည်းနည်းနဲ့ပယ်တတ်နိုင်အောင်ကြိုးစားဖို့လိုတယ်ပေါ့မပယ်တတ်ဖဲနဲ့အရင်ဘဝကဒေါသကြီးခဲ့ရင်ဒီဘဝမှာလည်းအရှိန်ပါလာပြီးတော့ဘာကြီးတတ်လဲဒေါသကြီးတတ်တယ်အဲ့ဒီဒေါသကြီးတဲ့ပုဂ္ဂိုလ်ကအရင်ဘဝကနေဒီဘဝကိုဒေါသကဒီတိုင်းလိုက်လာပြီးတော့ဒီဘဝမှာလည်းပဲထပ်ပြီးတော့နည်းနည်းလေးမှဒေါသကိုမထိန်ရင်အဲ့ဒီပုဂ္ဂိုလ်ဒီဒေါသပြီးရင်ဒေါသတဘဝပြီးရင်တဘဝဘာတွေပဲများလာမလဲဒေါသတွေပဲများလာပြီးတော့သူ့ဘဝတစ်လျှောက်ပြဿနာတက်တာကိုကြည့်လိုက်ရင်အဲ့ဒီဒေါသကြောင့်မို့ကြည့်တယ်ပြဿနာတက်တဲ့လူဖြစ်သွားတယ်နောက်ပိုင်းမှာသေရရင်လည်းပဲဘာကြောင့်မဲသေရဒေါသကြောင့်မဲသေရရုပ်နဲ့ဘုံရောက်ရင်လည်းဘာကြောင့်မဲရောက်သွားဒေါသကြောင့်မဲရောက်သွားအဲ့ဒါမျိုးသမားတွေလည်းမရှိဘူးလားအေးပုံစံမျိုးရှိကြတဲ့ပုဂ္ဂိုလ်ဇယိုက်မျိုးရှိကြတဲ့ပုဂ္ဂိုလ်တွေကိုဘုရားကဇယိုက်နဲ့ခွဲလိုက်တော့ဇယိုက်6မျိုးဟောပြတယ်တဲ့ဇယိုက်ဘယ်နှမျိုးဇယိုက်6မျိုးဟောပြအဲ့ဒီဇယိုက်ကကောင်းတဲ့ဇယိုက်က3မျိုး
မကောင်းတဲ့ဇယိုက်က၃မျိုးတဲ့ပြောကြည့်ပါဦး၃မျိုးမကောင်းတဲ့ဇယိုက်က၃မျိုးအေးမကောင်းတဲ့ဇယိုက်၃မျိုးကိုအရင်မှတ်ကြည့်လေအောင်နံပါတ်၁ကရာဂဇယိုက်တဲ့ဘာဇယိုက်ရာဂဇယိုက်လောဘတွေတဏှာတွေအာကြည့်တာတဲ့ဘာတွေအာကြည့်တယ်လောဘတွေတဏှာတွေအာကြည့်တယ်အဲ့ဒီရာဂဇယိုက်ပါလာတဲ့ပုဂ္ဂိုလ်ကြတော့ဒီဘဝမှာဒီပြင့်အရာဘာမှမမြတ်နိုးဘူးသူ့စိတ်ထဲကရလို့စိတ်ကြည့်တဲ့သိပ်ပြင်းထန်ဘာစိတ်လဲရလို့စိတ်ကြည့်တယ်ပဲသိပ်ပြီးတော့ပြင်းထန်တယ်ရနေရင်ပျော်နေတာပဲသူ့ဘဝကအေးနောက်ပြဿနာတက်တဲ့နေရာမှာလေအဲ့ဒီရလို့မှုကြောင့်မို့ပဲသူ့မှာဗာတက်ရပြဿနာတက်ရတယ်အဲ့ဒီရလို့မှုထဲမှာသက်ရှိရလို့မှုတတ်မဲ့ရလို့မှုပြောကြည့်ပါတတ်မဲ့ရလို့မှုအေးတတ်မဲ့ပစ္စည်းဝတ္ထုကိုရနေရင်သူ့လောဘကိုဖြည့်ဖြည့်ပေးနေတာသူ့ရဲ့တဏှာအထာကိုဖြောက်ဖြောက်ပေးနေလို့အဲ့ဒါမျိုးရနေရင်သူပြောတယ်နောက်ဒီဘက်ကသက်ရှိကိုလိုချင်မှုကပြဿနာလေးတက်တယ်သက်ရှိကိုလိုချင်မှုသိမ့်များရင်အဲ့ဒီပုဂ္ဂိုလ်သည်ဘာဘာအစင်မပြေဖြစ်လောင်ဆိုအိမ်အောင်ရေးပါအစင်မပြေတာတွေဖြစ်လာတယ်သူ့ရဲ့တဏှာသူ့ရဲ့ရာဂကိုသူမထိန်နိုင်ဘူးအဲ့ဒီမထိန်နိုင်ဖြစ်ပြီးတော့ရလေလိုလေဖြစ်နေတယ်အိမ်အောင်ကြထားလေပဲကိုယ်အိမ်အောင်နဲ့နေလိုက်လို့ရှိရင်နည်းနည်းနေတာတက်တန်းကြာသွားတာနဲ့နောက်ထပ်တက်လာပြီးတော့အသည့်အဆန်းကိုပဲထက်ပြီးတော့လိုချင်လာတယ်တဏှာပြီးရင်တဏှာယာဂပြီးရင်ယာဂလောဘပြီးရင်လောဘအဲ့ဒါဒီရာဂဇယရဲ့သဘောဘာရဲ့သဘောရာဂဇယရဲ့သဘောအဲ့ဒီပုဂ္ဂိုလ်သွားကြည့်လိုက်ရင်အဲ့ဒီဟာနဲ့ပဲအလုပ်တွေကရှုပ်နေတော့တာပဲဒီရာဂကိစ္စတွေနဲ့ပဲပြဿနာတွေတက်တယ်အဲ့ဒါမျိုးဇယိုက်ပါလာရင်တို့သူတော်စင်များကိုပြန်ကြည့်ပြီးတော့ငါဒီလိုဇယိုက်ပါတယ်လို့မှန်သိရင်ဖယားကတော့နော်ဒီပုဂ္ဂိုလ်မျိုးကိုဘာလုပ်ခိုင်းလဲပြောရင်အတုပကမ္မထံရှုခိုင်းတာတဲ့ဘာကမ္မထံအတုပကမ္မထံဆိုတကယ်တမ်းကလိုချင်နေတာကတုပဖြစ်လို့တုပလို့ထင်နေလို့လိုချင်စိတ်ကပေါက်နေတာအဲ့ဒါကိုဖယားကဗျောင်းမြန်ရှုခိုင်းလိုက်တယ်အတုပမတင့်တယ်ဘူးဆိုပြီးတော့မြင်တတ်အောင်ကြည့်ခိုင်းတယ်တဲ့သူသေးကောင်းတွေကိုကြည့်ခိုင်းတယ်ပုတ်ရောင်နေတာတွေကိုကြည့်ခိုင်းတယ်အဲ့ဒါမျိုးနောက်လောက်တည်ကြနေတာမျိုးနောက်အပိုင်းပိုင်းပြက်နေတာမျိုးအဲ့ဒါမျိုးတွေကိုများများကြည့်ပေးရမယ်အဲ့ဒါမျိုးများများမကြည့်ပဲနဲ့ตาယာပွေကြီးတဲ့ပဲလိုက်ပြီးတော့ခံစားရင်အဲ့ဒီပုဂ္ဂိုလ်သည်ရာဂကိုစီဖြည့်နေတာတဲ့ဘာကိုရာဂကိုစီဖြည့်နေတာစီရှိနေရင်တော့ကားလိုပဲမောင်းရင်ထွက်နေအောင်ပါပဲဟုတ်တယ်မဟုတ်လားအဲ့ဒါမျိုးဖြစ်ပြီးတော့တို့သူတော်စင်များကိုရာဂစရိုက်အာကြည့်တယ်လို့အဲ့ဒါမျိုးသုံးသက်လို့ရတယ်ဆိုရင်ဘာလုပ်ပေးမလဲပြောတော့အတုပကမ္မထံရှုပေးမပြီးပဲနဲ့အလိုကြီးတဲ့လိုက်ဖြည့်ပေးနေရင်ဒီဘဝမှာတစ်ချက်ဖြည့်ရင်အရင်ဘဝကပါလာတာနဲ့ပေါင်းဆက်ပြီးတော့နောက်ဘဝမှာဒီတဲ့ကျမ်းတဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒါကြောင့်နံပါတ်1ကဘာစရိုက်ရာဂစရိုက်နောက်နံပါတ်2ကဒေါသစရိုက်တဲ့ဘာစရိုက်တချို့ပုဂ္ဂိုလ်ကြတော့ရာဂပြင်းထန်တာမဟုတ်ဘူးဘာပြင်းထန်ဆိုဒေါသပြင်းထန်တယ်ဒေါသတွေသိပ်ပြီးတော့ထွက်တယ်ညှိနှိုင်းလို့မရဘူးတိုင်ပင်လို့မရဘူးအရာရာမှာရှူးရှူးရှဲရှဲနဲ့ပဲအကုန်ပြောတယ်ရှူးရှူးရှဲရှဲနဲ့ပဲသုံးဖြတ်ချက်ချတွေးရင်ခေါ်ရင်လည်းပဲရိုက်တာနှက်တာတတ်တာဖြတ်တာအဲ့ဒါမျိုးသိဝါဒနာပါတယ်အဲ့ဒါမျိုးလေးလုပ်နေရရင်အပြစ်လွန်ကျူးတယ်လို့ကိုသူမထင်မဲနဲ့တဖြည်းဖြည်းနဲ့ဇယိုက်ကနေဝါဒနာအဆင့်ထိပါသွားတာမရှိဘူးလားအဲ့ဒါမျိုးတွေဖြစ်တယ်အဲ့ဒါကြောင့်မို့ဒေါသဇယိုက်တွေလဲကြောက်เสียမကောင်းလားအဲ့ဒါကြောင့်နံပါတ်2ကဘာဇယိုက်ဘယ်နှမျိုးရနံပါတ်1ကရာဂဇယိုက်နံပါတ်2ကအဲ့ဒီဒေါသအကြောင်းတော့ဒီတရားဝဲမှာအကျေပြောမှာမို့ဒါထားလိုက်တော့နော်နောက်နံပါတ်3ကျတော့မောဟဇယိုက်တ
တဲ့ဘာဇယိုက်မောဟဇယိုက်ကြတော့တွေးဝေးတာ decision မချနိုင်တာအရာရာကိုဉာဏ်ပညာနဲ့သုံးသပ်ဆင်ခြင်မှု तू မလုံနိုင်တာအဲ့ဒါမျိုးမောဟသမားသွားပြီးတော့ကြည့်ရင်ဘာမှရေရေရာရာသိတယ်မရှိဘူးအရာရာကိုဤလေလေကြည့်တယ်ပဲအကောင်းလည်းပဲကောင်းတယ်လို့ကြကြနာနာမသိဘူးအဆိုးလည်းပဲအဆိုးလို့ကြကြနာနာမသိဘူးကုသိုလ်လည်းကုသိုလ်လို့မသိဘူးအကုသိုလ်လည်းအကုသိုလ်လို့မသိဘူးအမှားနဲ့အမှန်ကိုလည်းခွဲခွဲခြားခြားနဲ့ तू မသိနိုင်ဘူးတဲ့အဲ့ဒါဒီဘာဇယိုက်တွေလဲမောဟဇယိုက်ပြောကြည့်ပါဦးဘာဇယိုက်မောဟဇယိုက်အာကြီးတဲ့ပုဂ္ဂိုလ်ကြတော့ဘာလို့မှ तू ကပျောက်မလဲလို့ပြောရင်အဲ့ဒီပုဂ္ဂိုလ်ကစာများများဖတ်ရမယ်တရားများများနာရမယ်ဘုဒ္ဓတများများစုဆောင်ရမယ်တဘဝမှာနေနေတဘဝမှာနေနေအဲ့ဒါမျိုးလှုပ်ပြီးမှမောဟအားတဖြည်းဖြည်းနဲ့နည်းသွားမယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ဒီဘဝမှာဘာမှသိကျင်စိတ်တွေးကျင်ခေါ်ကျင်စိတ်ဘာမှမရှိဘူးအရာရာကိုထိုးထိုးထွန်းထွန်းသိကျင်စိတ်မရှိဘူးဆိုရင်ဘာကိုထပ်ပြီးစီဖြည့်တာလဲမောဟကိုထပ်ပြီးစီဖြည့်တာဒီရဲ့နောက်ဘဝဆိုပူပူပြီးတော့အဲ့ဒီပုဂ္ဂိုလ်ဒီထုံထုံထိုင်းထိုင်းတွေ့တွေ့ဝေဝေတဲ့ရောက်သွားလိမ့်မယ်တဲ့ကဲဇယိုက်ဘယ်နှမျိုးရသွားသုံးမျိုးရပြောကြည့်ပါဦးဗါတယ်လေရာဂဇယိုက်ဒေါသဇယိုက်မောဟဇယိုက်အဲ့ဒါဒီမကောင်းတဲ့ဇယိုက်တွေတဲ့ဗာဇယိုက်တွေမကောင်းတဲ့ဇယိုက်တွေတို့သူတော်စင်များအဲ့ဒီဇယိုက်တွေကိုယ်တန်တန်ရှိတယ်ဆိုရင်လူဖြစ်တုံးမှာတတ်နိုင်တယ်များလျှော့ထားတရိစ္ဆာန်ဘဝရောက်သွားရင်လျှော့ဖို့မလွယ်တော့ဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်ဒီဇယိုက်ကဒါ၃မျိုးနောက်အကောင်းဘက်ကဇယိုက်ကလည်းပဲ၃မျိုးရှိတယ်တဲ့ဘယ်နှမျိုးအေးအဲ့ဒါတွေကြတော့ဘာလဲပြောရင်နံပါတ်1တတ္တာဇယိုက်တဲ့ဘာဇယိုက်တတ္တာဇယိုက်တရားတရားသူ့ရဲ့နှလုံးသားထဲမှာဂိမ်းနေတာအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ငယ်စဉ်ကစလို့နော်ဘေးကန်းခြင်းစွန့်ကြဲခြင်းကူခြင်းသူတစ်ပါးရဲ့လုပ်ငန်းဆိုထက်ထက်တန်တန်နဲ့အားပေးခြင်းအဲ့ဒါမျိုးစိတ်ဓာတ်ပါလာတယ်အဲ့ဒီပုဂ္ဂိုလ်စဉ်ဘာဇယိုက်လဲတတ္တာဇယိုက်ပြောကြည့်ပါဦးဘာဇယိုက်တတ္တာဇယိုက်အဲ့ဒီဇယိုက်ပါလာတဲ့ပုဂ္ဂိုလ်ကတော့ကံကောင်းတယ်ပေါ့အဲ့ဒီပုဂ္ဂိုလ်ကတော့အကုန်လုံးအမှုကိစ္စကောင်းတဲ့ထဲမှာဆိုသူတော်တော်များများပါလိမ့်မယ်ဒါနပွဲလည်းပါမှာပဲသီလပွဲလည်းပါမှာပဲတရားလုပ်ငန်းလုပ်တဲ့ပွဲတွေလည်းပဲအဲ့ဒီပုဂ္ဂိုလ်ပါလိမ့်မယ်အများကောင်းညိုပရဟိတလုပ်ငန်းတွေလည်းပါလိမ့်မယ်တဲ့ဘာဇယိုက်လဲတတ္တာဇယိုက်အဲ့ဒီတတ္တာဇယိုက်နဲ့သွားတဲ့ပုဂ္ဂိုလ်ကြတော့တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ကကျွတ်တန်းဝင်တဲ့အဆင့်ကြီးရောက်သွားနိုင်တယ်လူတယောက်တန်းပြီးကျွတ်တန်းဝင်ဖို့လွယ်ရလားမလွယ်ဘူးအဝိဇ္ဇာပေလို့လျှော်တာတောင်တစ်ချိန်နဲ့ရရလားမရဘူးထက်ခါထက်ခါပေနေသေးရင်လျှော်နေရနော်အဲ့ဒီတိုင်းပဲဥစဉ်တို့လည်းတဘဝမှာနည်းနည်းတဘဝမှာနည်းနည်းဖြည့်စည်းကြရတာကောင်းတဲ့ဇယိုက်ဆိုဖြည့်စည်းဖို့တတ္တာဇယိုက်နောက်နံပါတ်2ကဗုဒ္ဓိဇယိုက်တဲ့ဘာဇယိုက်ဗုဒ္ဓိဇယိုက်ကြတော့ပညာဇယိုက်ကိုပြောတာဘာဇယိုက်ပညာဇယိုက်အေးသူ့ကြတော့ပညာကိုဝါဒနာပါတာအရာရာကိုဗလိုင်းမလုပ်ချင်ဘူးသူလှုပ်လို့ရှိရင်ကြကြနနထိုးထိုးထွန်းထွန်းသိအောင်လုပ်တယ်စနစ်တကျသိအောင်လုပ်တယ်နားလေသွားအောင်ရှင်းသွားမှသဘောကျဒါမျိုးသမားတွေလည်းလောကမှာမရှိဘူးလားသူကြတော့ရောင်ဝါးဝါသွားပြောလို့မရဘူးရောင်ဝါးဝါဆိုသူလက်မခံဘူးတိတိကျကျမှသဘောကျတယ်အဲ့ဒါဒီဘာဇယိုက်သမားဗုဒ္ဓိဇယိုက်သမားဗုဒ္ဓိဆိုတာပညာကိုပြောတာဘာကိုပြောတာပညာကိုပြောတာကဲကောင်းတဲ့ဇယိုက်ဘယ်နှမျိုးရသွားပြောကြည့်ပါဦးဗါတယ်လေတတ္တာဇယိုက်ဗုဒ္ဓိဇယိုက်နောက်နံပါတ်3ကျတော့ဝိတကဇယိုက်တဲ့ဘာဇယိုက်အေးဝိတကဇယိုက်မျိုးအဲ့ဒီဝိတကကျတော့ကြံစီတာတွေးခေါ်တာတဲ့ပြောကြည့်ပါဦးကြံစီတာတွေးခေါ်တာအဲ့ဒီပုဂ္ဂိုလ်မျိုးကြတော့လေဘယ်အရာမဆိုသူတစ်ပါးကပြောလိုက်ရင်ပြောတဲ့အရာကိုလေးလေးနက်နက်ထားပြီးတော့စဉ်းစားတယ်တွေးခေါ်တယ်အဲ့ဒီတိုင်းလိုက်ပြီးတော့ကြံတယ်နည်းနည်းပြောလိုက်ရင်ကိုအဝေးကြီးထိရောက်သွားအောင်ကြံစီတယ်အဲ့ဒါဒီဘာဇယိုက်သမားဝိတက်ဇယိုက်သမားဘာဇယိုက်ဝိတက်ဇယိုက်
ပါဠိလိုတက်ရိုက်ပြောရင်တော့ဝိတက်ကဇယိုက်ပေါ့နော်အဲ့ဒါကိုပါဠိသက်ဝေါဟာရနဲ့ပြောရင်တော့ဝိတက်ဇယိုက်ကြံစီမှုအလေးအားကောင်းတဲ့သူပြောကြည့်ပါဦးကြံစီမှုအလေးအားကောင်းတဲ့သူလောကမှာလူသားအလုံးကိုကြည့်လိုက်ရင်မြန်မာပဲဖြစ်ဖြစ်နိုင်ငံတကာကပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘာသာတူတူပဲဖြစ်ဖြစ်မတူတူပဲဖြစ်ဖြစ်လူမျိုးတူတူမတူတူအားလုံးသောပုဂ္ဂိုလ်တွေမှာရှိတဲ့ဇယိုက်ဒီ6ပါးပဲတဲ့ဘယ်နှပါးကောင်းတဲ့ဇယိုက်က3ပါးမကောင်းတဲ့ဇယိုက်က3ပါးကဲမကောင်းတဲ့ဇယိုက်3ပါးကဘာတွေလဲရာဂဇယိုက်ဒေါသဇယိုက်မောဟဇယိုက်ကောင်းတဲ့ဇယိုက်3မျိုးကဗုဒ္ဓဇယိုက်ဝိတက်ဇယိုက်ပေါင်းရင်ဘယ်နှမျိုးအဲ့ဒီ3မျိုးတည်းတို့သူတော်စင်များကောင်းကောင်းမွန်မွန်ဘဝကိုဆက်တက်သွားပြီးတော့တဖြည်းဖြည်းစိတ်ဓာတ်ပါအဆင့်မြင့်သွားမယ်ဇယိုက်ကြတော့တတ္ထာဇယိုက်ရဲ့ဗုဒ္ဓဇယိုက်ရဲ့ဝိတက်ဇယိုက်ရဲ့သူကအကောင်းလမ်းဘက်ကိုတက်သွားမှာတဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ဒီတန္တရာလွတ်တီထိပါယုံထွက်သွားမယ်ပုဂ္ဂိုလ်တန္တရာလေပြီးကြံခဲ့မဲ့ပုဂ္ဂိုလ်ကြတော့မကောင်းတဲ့ဇယိုက်3ပါးဘယ်နှပါးဘာတွေလဲရာဂဇယိုက်ဒေါသဇယိုက်မောဟဇယိုက်အဲ့ဒီတရားတွေကြတော့အဲ့ဒီဇယိုက်မျိုးတွေကြတော့မဖြစ်စည်းတော့နဲ့တဖြည်းဖြည်းနဲ့လျှော့ဖို့လိုသလားမလိုလားတဖြည်းဖြည်းနဲ့အဲ့ဒီဇယိုက်တွေကြတော့လျှော့ရအဲ့ဒီဇယိုက်တွေကိုတို့ကဖြည့်စည်းရင်ကြာလေကျန်းလေကြာလေဆိုးလေကြာလေဘာသာရေးနဲ့ဝေးလေလေဒါမျိုးဖြစ်သွားเสียအကြောင်းမရှိဘူးလားအေးအဲ့ဒါမျိုးဖြစ်သွားတို့သူတော်စင်များဒီနေရာမှာဘာသာရေးလုပ်တယ်ဆိုတာလေးကိုလည်းခေါင်းရှင်းဖို့လိုတယ်ပေါ့ဘာသာရေးလုပ်ရင်တချို့ကလှူတာတန်းတာကိုပဲဘာသာရေးလုပ်တယ်လို့ထင်တာလှူတာတန်းတာရင်ဘာသာရေးလုပ်တာဟုတ်ရဲ့လားလှူတာတန်းတာဒီအနှိမ့်ဆုံးအဆင့်ဘာသာရေးလုပ်ခြင်းတဲ့နော်ဘယ်အဆင့်အနှိမ့်ဆုံးအဆင့်ဒါနတဲ့ပို့ပြီးတော့ကောင်းတာဘယ်ဟာပို့ကောင်းသီလကပို့ပြီးတော့ကောင်းတယ်တို့သူတော်စင်များသီလစောင့်တည်တာကြတော့သီလရှိနေရင်လောကသားကိုပါဒုက္ခမပေးတော့ဟုတ်တယ်မို့လားဒါနလုပ်တာကလှူတာတန်းတာတော့မှန်တယ်ကျန်တဲ့သီလမရှိရင်သူတော်ဘာဒုက္ခပေးဦးမှာနော်အဲ့ဒါကြောင့်ဒါနတဲ့ဘယ်သူကမြင့်သီလကမြင့်အဲ့ဒီဒါနသီလတဲ့ဘယ်သူကမြင့်ဘာဝနာကမြင့်တရားလုပ်ငန်းလုပ်တာကြတော့တို့သူတော်စင်များစိတ်တိုးတက်မှုပညာဉာဏ်တိုးတက်မှုအများကြီးရအဲ့ဒါကြောင့်မို့တန်တရာပါလွတ်အောင်ကြံမယ်ဆိုရင်ဒါနနဲ့လည်းမရဘူးသီလနဲ့လည်းမရဘူးဘာနဲ့သွားရဘာဝနာနဲ့သွားရအဲ့ဒီအစဉ်မျိုးဒီဒါတဖြည်းဖြည်းဖြစ်ကျင်သွားပြီးတဖြည်းဖြည်းတန်တရာအထိမလွတ်နိုင်ဘူးလားလွတ်နိုင်တယ်ကဲဒီနေရာလေးမှာတို့သူတော်စင်များမကောင်းတဲ့ဇယိုက်လေး3မျိုးနဲ့လောကကြီးနဲ့ဆက်ဆက်ကြည့်လိုက်ရင်ခုဒီကဘာလောကကြီးကြည့်လိုက်ရင်တစ်နှစ်နဲ့တစ်နှစ်မတူဘူးနော်ဦးဇင်းတို့လူဖြစ်တဲ့ချိန်ကနေစပြီးတော့တဖြည်းဖြည်းနဲ့ကြမ်းထမ်းလာတာတွေလည်းအများကြီးမရှိဘူးလားတိုးတက်လာတဲ့အပိုင်းတွေလည်းအများကြီးမရှိဘူးလားတိုးတက်ဆိုတဲ့အပိုင်းမှာဒီနေရာမှာတိုးတက်မှုက2မျိုးရှိတယ်တဲ့ဘယ်နှမျိုး2မျိုးရှိတယ် material development နဲ့ spiritual development ရုပ်ပိုင်းဆိုင်ရာတိုးတက်မှုနဲ့စိတ်ပိုင်းဆိုင်ရာတိုးတက်မှုပြောကြည့်ပါဦးရုပ်ပိုင်းဆိုင်ရာတိုးတက်မှုနဲ့စိတ်ပိုင်းဆိုင်ရာတိုးတက်မှုအဲ့ဒီတိုးတက်မှု2ခုကိုကြည့်ရင်လူသားတော်တော်များများသည်ဘယ်တိုးတက်မှုကိုပဲစိတ်ဝင်စားလဲရုပ်ပိုင်းဆိုင်ရာတိုးတက်မှုကိုပဲစိတ်ဝင်စားတယ်ဘယ်ပစ္စည်းလေးတော့ရလာတယ်ဘယ်လိုလေးတော့အောင်မြင်မှုရတယ်ဘယ်ဟာလေးတော့ရလာတယ်ငွေကြီးတော့ဘလောက်ရလာတယ်ငါဘလို့ရတယ်ဆိုပြီးတော့ရုပ်ပိုင်းဆိုင်ရာဘက်ပဲစိတ်တွေပုံထားတာများတယ်အဲ့လိုဆိုတော့သူကလည်းရုပ်ပိုင်းရမှုကိုပုံထားကိုယ်ကလည်းရုပ်ပိုင်းရမှုကိုပုံထားပြီးတော့ဘာတွေကိုမေ့ကြံနေခဲ့ကြသလဲလို့ပြောတော့စိတ်ပိုင်းဆိုင်ရာတိုးတက်အောင်လုပ်ဖို့ကြံနေခဲ့တယ်ဘာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတိုးတက်အောင်လုပ်ဖို့ကြတော့ကြံနေခဲ့တယ်စိတ်ပိုင်းဆိုင်ရာတိုးတက်လာအောင်ငါဘလို့လုပ်မယ်ဒီနှစ်ဘလို့လုပ်လိုက်မယ်နောက်နှစ်ဘလို့လုပ်လိုက်မယ်လို့အဲ့ဒါမျိုးစိတ်ပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ကြံနေခဲ့တဲ့အတွက်ကြောင့်မို့တဖြည်းဖြည်းနဲ့နေရင်းနဲ့ဘာတွေဖြစ်လောင်ဆိုရာဂအားတွေပိုများလာတယ်ဒေါသအားတွေပိုများလာတယ်မောဟအားတွေပိုများလာတယ်ဒါမျိုးတွေမရှိဘူးလား
အဲ့ဒီတရားသုံးပါးနဲ့လောကနဲ့ဆက်ဆက်တာကလောဘလို့ဒီရာဂလို့ပြောတဲ့လောဘဇယိုက်အာကြီးလာရင်လောကဘာကတ်တွေစိုက်တတ်တယ်လဲလို့ပြောရင်ငတ်မော့ခေါင်းပါတဲ့ကတ်တွေစိုက်တတ်တယ်ဘာကတ်တွေပြောကြည့်ပါဦးဘာကတ်တွေအေးကတ်နဲ့ပြောရင်တော့ဒုသူတော်စင်များအဲ့ဒီပုဂ္ဂိုလ်တွေရဲ့တဏ္ဍန်သွားပြီးတော့ကြည့်လိုက်လို့ရှိရင်ဒုဗ္ဗိခန္ဓရကတ်ပေါ့ဘာကတ်လဲပြောကြည့်ပါဦးဘာကတ်အေးလောကလူသားတွေလောဘအားတွေရာဂအားတွေကြီးလာရင်ဒုဗ္ဗိကန္တရကစိုက်မယ်တဲ့အဲ့ဒါကြောင့်မို့ဒုသူတော်စင်များအခုဒီခေတ်ထဲကြည့်ကြည့်ပေါ့ကဘာမှာပြဿနာတက်တာတွေအများကြီးမရှိဘူးလားပစ္စည်းပစ္စယတွေမရှိလို့ပြဿနာတက်နေကြတာမဟုတ်ဘူးလောဘတွေအတ္တတွေကြီးလွန်းလို့ဘာတွေလဲအေးလောဘတွေအတ္တတွေကြီးလွန်းတော့ဘလို့ဖြစ်လာကြလဲပြောတော့ပထမကိုရခြင်းနာကိုရခြင်းတဲ့အပိုင်းမှာလည်းပဲရတဲ့နာကိုရခြင်းခြင်းနဲ့မရတဲ့နာကိုရခြင်းခြင်းလို့ဘယ်နှမျိုးရှိနှစ်မျိုးရှိတယ်လူတွေဒီအဲ့ဒီတိုင်ဖြစ်ပြီးတော့ရတဲ့နာကိုလည်းရခြင်းမရတဲ့အရာကိုပါတဖြည်းဖြည်းနဲ့ပါဖြစ်လာရခြင်းလာတယ်အဲ့ဒါမျိုးဖြစ်ရင်နဲ့အခုလူသားသူ့သွားပြီးတော့ကြီးလိုက်လို့ရှင်လောဘတွေပို့ပြီးတော့ကြီးလာကြတယ်ကြောင့်မို့ပြဿနာတွေလည်းပို့ကြီးလာတာမရှိဘူးလားခုနိုင်ငံတကာရဲ့အခြေအနေကိုပဲကြည့်ကြည့်ပေါ့ဒုသူတော်စင်များသူတစ်ပါးကနိုင်ငံမငြိမ်မသက်ဖြစ်လို့ဒုက္ခတွေရောက်အဲ့ဒီဒုက္ခရောက်တဲ့နေရာမှာလက်နက်ပစ္စည်းရောင်းမဲ့ပုဂ္ဂိုလ်ကလည်းဒီကွင်းကိုစောင့်နေတယ်ဒီကွင်းစောင့်ပြီးတော့ဒီလိုချိန်မှဆိုရင်တော့ဘောရာဧရိယာကနေငါဘလို့လှုပ်ရှားလိုက်လက်နက်ကိုဘလို့ဖြန့်ချလိုက်ဘယ်လိုဖြန့်ချရင်ဒီလက်နက်တွေကဒီထဲစိတ်ဝင်သွားနိုင်ဘယ်လိုဖြစ်သွားတယ်ဆိုသူကလည်းပဲဘယ်သူသေးငတေမာဖို့ပဲခေါင်းထဲမှာရောက်ပြီးတော့သူကလည်းအဲ့ဒီပြဿနာအခုနိုင်ငံတကာမှာတက်နေတဲ့ပြဿနာလဲအဲ့ဒါပဲခုဆီးရီးယားမှာတက်တာကိုပဲကြည့်ကြည့်ပေါ့နော်ဆီးရီးယားပြည်သူမှာတော့အကုန်စုပ်ပြက်နေအောင်အကုန်ဖြစ်နေတိုက်တရောဘာတွေရောကောင်းကောင်းဘာမှမကြံတော့အေးအဲ့ဒီမှာအလူအရက်နဲ့အဲ့ဒါနော်လက်နက်တွေအပြိုင်အဆိုင်ဟိုကထောက်ပံ့ညဒီကထောက်ပံ့ညနောက်ရောင်းစားကြအဲ့ဒါမျိုးဖြစ်ပြီးတော့တချို့ကသူတို့ယာယီကိုကြည့်တယ်တည်ထားပြီးတော့ဒါမျိုးလောက်တာတွေမရှိဘူးလားအဲ့လိုဖြစ်တဲ့အခါရတဲ့ပုဂ္ဂိုလ်ကငွေသိပ်ရသွားမရတဲ့အရာတွေကနေရအောင်ငွေယူသွားတော့ကဲငတ်မွတ်ခေါင်းမာတဲ့ဘေးတွေခုစိုက်လာတာမရှိဘူးလားအဲ့ဒီနေရာတွေမှာငတ်မွတ်ခေါင်းမာတဲ့ဘေးတွေစိုက်တယ်အဲ့ဒါကြောင့်မို့လောဘဇယိုက်လို့ခေါ်တဲ့ရာဂအားတွေကြီးရင်လောကဘာကတ်ဆိုင်တယ်လဲဒုဗ္ဗိကန္တရကတ်ငတ်မော့ခေါင်းမာတဲ့ကတ်ဆိုင်တတ်တယ်အဲ့ဒါကြောင့်လောကကြီးကောင်းစေခြင်းဘာလျှော့ရလောဘလျှော့ရမယ်ဘာလျှော့ရမယ်မြတ်မြတ်တရတွေးရရမယ်မြတ်မြတ်တရလက်ခံရရမယ်ကိုယ်ဘဝအတွက်သူတို့ဘာဘဝအတွက်ပတ်ဝန်းကျင်အတွက်အလုံးစဉ်းစားရတဲ့လူဖြစ်ဖို့မလိုဘူးလားလိုတယ်အေးအဲ့ဒါကြောင့်မို့လောဘအာကြီးရင်အဲ့ဒီတိုင်းနောက်ဒေါသဇယိုက်ဒေါသအားတွေကြီးလာပြီဆိုရင်တော့တဲ့ဘာကတ်တွေစိုက်တယ်လဲလို့ပြောရင်တတ္ထန္တရကတ်တဲ့ဘာကတ်လက်နက်ဘေးတွေစိုက်တတ်တယ်တဲ့ဘာဘေးတွေအေးလက်နက်ဘေးတွေစိုက်တတ်တယ်ဒေါသအားတွေကြီးလာရင်နည်းနည်းလေးမှသိမခံတော့ရင်သိခံစိတ်နည်းသွားရင်တို့သူတော်စင်များလူချင်းအစဉ်ပြေနေရင်အတော်သင့်ထိသွားအောင်တယောက်နဲ့တယောက်ဘာမှမဖြစ်ဘူးလူချင်းကအစဉ်မပြေဘူးဆိုရင်အမိုက်လဲလိုက်လို့ဖုံရောက်သွားတောင်ပြဿနာတက်တယ်ဟုတ်တယ်မဟုတ်လားအေးတသွေးသွားထွေးလဲပဲပြဿနာတက်တာပဲတခုခုပြောလိုက်လဲကြီးကြီးကျယ်ကျယ်ဖြစ်ပြီးပြဿနာတက်တာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့ဒုတ်ဆွဲဓာဆွဲဖြစ်လာအဲ့ဒါမျိုးဒုတ်ဆွဲဓာဆွဲပြဿနာကသေးရင်ဒုတ်ဆွဲဓာဆွဲနည်းနည်းကြီးလာရင်တနက်ဆွဲဒါမျိုးဖြစ်လာတာမရှိဘူးလားအဲ့ဒီတဲ့ကြီးမားလာပြီဆိုရင်တို့သူတော်စင်များအခုနျူကလ িয়ার အဆင့်ထိပြင်ဆင်နေတာတွေအများကြီးမရှိဘူးလားအေးတတိယကမ္ဘာစစ်တကယ်သာဖြစ်ရင်နော်အလုံးဟာဒုက္ခအကြီးကျယ်ရောက်မယ်ဟုတ်တယ်မဟုတ်လားအေးအခုဟီရိုရှီမာချထားတဲ့ဟာကိုပဲကြီးကြီးပေါ့အမှတ်ရစရာဖြစ်သိန်းကနန်းထိသေးကုန်တာမရှိဘူးလားအေးအဲ့ဒီကနန်းတွေထိသေးကုန်ကြတယ်အဲ့ဒါမျိုးသေးလို့ကြောက်သလားလို့ပြောတော့အခုနိုင်ငံတွေမကြောက်ကြဘူးသူ့နိုင်ငံကလည်းပဲနျူကလ িয়ার weapon ကိုရကျင်ကြတယ်ကိုယ်နိုင်ငံကလည်းရကျင်
အလုံးကနေရကျင်တယ်ဒီလက်နဲ့ရှိနေမှနိုင်ငံကာကွယ်နိုင်မယ်ဆိုပြီးတော့ပါဖြစ်လာတာဒီဘာလဲပြောရင်တယောက်နဲ့တယောက်မယုံတဲ့သဘောနော်သူချကိုချမှဆိုတဲ့သဘောအဲ့ဒီဒေါသစရိုက်အာကြီးလာရင်ဘာကတ်ဆိုင်တယ်လဲတထန္တရကတ်လက်နက်ဘေးတွေဆိုင်တတ်တယ်တဲ့အဲ့ဒါကြောင့်မို့ရာဂစရိုက်လဲကောင်းရဲ့လားမကောင်းဘူးဒေါသစရိုက်လဲကောင်းရဲ့လားမကောင်းဘူးနောက်မောဟစရိုက်တွေလူတွေမှာအာကြီးလာပြီဆိုရင်ဘာကတ်တွေဆိုင်တတ်တယ်လဲပြောတော့ရောဂန္တရကတ်တဲ့ဘာကတ်ယောဂဗျာတွေများလာတတ်တယ်တဲ့ဘာတွေများယောဂဗျာတွေများလာတတ်တယ်ဒုသူတော်စင်များမောဟအာကြီးရင်လူတွေသည်ဘာကိုမှပညာနဲ့စဉ်းစားဆင်ခြင်တာမရှိတော့ဘူးအဲ့ဒါမျိုးဖြစ်ပြီးတော့ဒုသူတော်စင်များအခုကြီးကြီးပေါ့နော်စားတဲ့တောက်တဲ့ဂုံတွေထဲမှာပါအတုတွေပါလာတာမရှိဘူးလားအေးအတုတွေပါလာတယ်အခုဒါငပိတောင်နော်ဒါအတုတွေဖြစ်လာတယ်လို့ပြောနောက်ဆန်းအတုဖြစ်လာတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးအတုတွေဖြစ်လာနောက်ကြက်ဥတောင်မှအတုလောက်လာတယ်လို့ပြောတာပဲဟုတ်လားနော်အဲ့လောက်အတုတွေအင်အားများလာပြီဆိုရင်ယောဂဗျာနောက်ကလိုက်เสียမရှိဘူးလားနောက်ကယောဂဗျာဖြစ်လာမယ်လို့တွေးနိုင်တဲ့ပညာတို့မှရှိရလားမရှိဘူးအဲ့ဒါကိုဘာစရိုက်ပြောတာမောဟစရိုက်အဲ့ဒါကြောင့်လူတွေရဲ့တဏ္ဍာမှာပညာကင်းမဲ့လေလေမလုတ်တဲ့လုပ်ငန်းကိုလုတ်လာလေလေအဲ့ဒီတိုင်းလုတ်လေလေရောဂန္တရကတ်တွေဆိုက်လေလေပဲတဲ့အဲ့ဒါကြောင့်မို့လောဘအာကြီးရင်ဒုဗ္ဗိခန္တရကတ်ဆိုင်မယ်ဒေါသအာကြီးရင်သတ္ထန္တရကတ်ဆိုင်မယ်မောဟအာကြီးရင်ရောဂန္တရကတ်ဆိုင်မယ်တဲ့ဘယ်နှမျိုးလဲအေးအခုကမ္ဘာလောကကြီးကြည့်လိုက်ရင်တဖြည်းဖြည်းနဲ့ဒုသူတော်စင်များကြွကြွနဲ့ဖြစ်လာတာမရှိဘူးလားမငြိမ်းချမ်းတာတွေအများကြီးဖြစ်လာတယ်မငြိမ်သက်တာတွေအများကြီးဖြစ်လာတယ်အဲ့ဒါမျိုးတွေများလာလေလေဒုသူတော်စင်များကြီးလန့်စားစားတဖြည်းဖြည်းနဲ့ဖြစ်လာရတာမရှိဘူးလားအဲ့ဒီထဲမှာအဆိုးဆုံးလောကလူတွေကိုမြန်ဒုက္ခပေးပြီးမြန်သိအောင်လုပ်မှာကတော့ဒေါသတရားပဲဘာတရားအဲ့ဒီဒေါသတရားဒုသူတော်စင်များကြောက်เสียမကောင်းဘူးလားအဲ့ဒီဒေါသတရားကိုတက်နိုင်တယ်မရဒုသူတော်စင်တို့ကဖြိုဖျက်ပြီးတော့ဒီဒေါသတွေငြိမ်းအောင်ကြိုးစားကြဖို့လိုတယ်သူကလည်းဒေါသနဲ့ကိုယ်ကလည်းဒေါသနဲ့ဆိုရင်နှစ်ယောက်ပေါင်းလိုက်ရင်နှစ်ဒေါသဖြစ်ုံမရှိတော့ဟုတ်တယ်မလားအေးပြဿနာတွေကြီးတည်ထက်ပိုပြီးတော့ကြီးဖို့ရပဲရှိသွားတယ်အဲ့ဒါကြောင့်ဒေါသဆိုတာလေးကိုအောက်ခြေကစဒုသူတော်စင်မှာ entomological study နဲ့နော်ရင်းမြစ်ကစစနစ်တကျလေ့လာကြည့်လိုက်လို့ရှင်ရင်ဒေါသဆိုတာမူရင်းကဒုသတဲ့ပါတယ်လေမူရင်းကပါတယ်လေဒုသအေးဒုသမြန်မာလိုပြောရင်ဖြက်စည်းခြင်းလို့အဓိပ္ပာယ်ရတယ်ဘာလို့အဓိပ္ပာယ်ရဖြက်စည်းခြင်းလို့အဓိပ္ပာယ်ရတယ်ဒေါသကဖြက်စည်းခြင်းဆိုတော့ဘာကိုဖြက်စည်းသလဲလို့ပြောရင်နံပါတ်1စိတ်ကိုဖြက်စည်းတယ်ဘယ်ကိုဖြက်စည်းစိတ်ကိုဖြက်စည်းတယ်လူတယောက်ဒေါသထွက်လာရင်မူရင်းစိတ်ဟုတ်သေးလားမဟုတ်တော့ဘူးဖြက်စည်းခြင်းခံလိုက်ရပြောကြည့်ပါဦးဖြက်စည်းခြင်းခံလိုက်ရအေးမူရင်းကမေတ္တာရှိနေတဲ့ပုဂ္ဂိုလ်ဒေါသထွက်လာရင်မေတ္တာထွက်မပြေးရဘူးလားပြေးရတယ်အဲ့ဒါဒီမူရင်းရှိတဲ့မေတ္တာပျက်စီးသွားတယ်နော်ဖြက်စည်းခြင်းခံလိုက်ရတယ်အဲ့ဒါကြောင့်နံပါတ်1ဘယ်ကိုဖြက်စည်းစိတ်ကိုဖြက်စည်းတယ်နောက်နံပါတ်2ဘယ်ကိုဖြက်စည်းလို့ဆိုရုပ်ကိုဖြက်စည်းတယ်ဘယ်ကိုဖြက်စည်းရုပ်ကိုဖြက်စည်းတယ်တို့သူတော်စင်များစိတ်ထောင်းတော့ကိုကြည်ဆိုတဲ့အတိုင်းပဲအဲ့ဒီဒေါသတွေသိပ်ပြီးတော့ထွက်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်သည်ယောဂဗျာပါများလာတယ်ဘာပါများယောဂဗျာများလာတယ်ဥပမာအားဖြင့်သွေးတို့ရှိတဲ့ပုဂ္ဂိုလ်တို့သူတော်စင်များသွေးအတက်ကြတွေရှိတဲ့ပုဂ္ဂိုလ်ကြည့်လိုက်ရင်ဒေါသနဲ့တဲ့ရလားမတည့်ဘူးဒေါသထွက်လေလေအဲ့ဒီသွေးတို့ကမြင့်သွားလေလေပဲနောက်နှလုံးယောဂနဲ့တဲ့ရလားမတည့်ဘူးနှလုံးယောဂဒုသူတော်စင်များဒေါသကြီးလေလေအဲ့ဒီပြဿနာတက်လေနောက် diabetes ကိုကြည့်ရင်လည်းဒီတိုင်းပဲနော်စီးကြိုအားရှိနေတယ်ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ဒေါသထွက်လာရင်အဲ့ဒီပြဿနာဝုန်းကနေတက်သွားတာတွေရှိတယ်အဲ့ဒါမျိုးဖြစ်ပြီးတော့တန်းပြီးတော့တအားတက်သွားလို့ရှိရင်ဘဝဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်မို့ဒေါသဆိုတာနံပါတ်1ဘယ်ကိုဖြည့်စည်းစိတ်ကိုဖြည့်စည်းတယ်
ဘဇုစိတ်ကိုဖြစ်စီကိုယ်စိတ်ကိုဖြစ်စီတယ်နောက်နံပါတ်2ဘာကိုဖြစ်စီရုပ်ကိုဖြစ်စီတယ်အဲ့ဒါကြောင့်ဒေါသထွက်တယ်ဒေါသဖြစ်တယ်ဆိုတာစိတ်နဲ့ရုပ်ကိုဖြစ်စီခြင်းခံရရတာတဲ့ပြောကြည့်ပါဦးစိတ်နဲ့ရုပ်ကိုဖြစ်စီခြင်းခံရရအဲ့ဒါကြောင့်မို့ဒေါသမထွက်အောင်နေဖို့မလိုဘူးလားအေးအဲ့ဒီဒေါသကထွက်လာပြီဆိုရင်တို့သူတော်စင်များကြောက်เสียမကောင်းဘူးလားအေးဒေါသကထွက်လာပြီဆိုရင်ကြောက်เสียကောင်းတယ်အဲ့ဒီဒေါသနဲ့လုပ်ငန်းတွေလုပ်ပြီဆိုရင်ပြဿနာတွေကအများကြီးတက်လာတယ်ဒေါသနဲ့ပြောတာပဲဖြစ်ဖြစ်ဒေါသနဲ့လုပ်တာပဲဖြစ်ဖြစ်ဒေါသနဲ့တွေးတာပဲဖြစ်ဖြစ်နော်ရလက်ကအကောင်းထွက်နိုင်စရာအကြောင်းရှိသေးလားမရှိတော့အဲ့ဒါကြောင့်စပေမှာဒေါသောအဋ္ဌံနဇာနာတိတဲ့ပါတယ်လေဒေါသောအဋ္ဌံနဇာနာတိဒေါသထွက်လာရင်ကောင်းကျိုးဆိုးကျိုးမသိတော့ဘူးတဲ့ပြောကြည့်ပါဦးကောင်းကျိုးဆိုးကျိုးမသိတော့ဒီလိုလှုပ်လိုက်ရင်ဘယ်လိုဖြစ်လာမလဲဒီလိုလှုပ်လိုက်ရင်ဘယ်လိုဒုက္ခရောက်မလဲဒီလိုလှုပ်လိုက်ရင်မိသားစုကိုမိသားစုဘလို့ဖြစ်ကြံခဲ့မယ်ဒါမျိုးတွေမစင်စားတော့အဲ့ဒါမျိုးဒေါသဟာကောင်းကျိုးဆိုးကျိုးကိုမမြင်နိုင်တော့ဘူးတဲ့နောက်တစ်ခုကဒေါသောဓမ္မနပတ္တတိဒေါသထွက်လာရင်တရားမမြင်တော့ဘူးတဲ့ပြောကြည့်ပါဒေါသထွက်လာရင်တရားမမြင်တော့အေးခါတိုင်းတော့တရားလေးနဲ့နေတယ်ဒေါသထွက်လာပြီဆိုရင်တရားပျောက်သွားတာမရှိဘူးလားပျောက်သွားတယ်အဲ့ဒါကြောင့်ဒေါသသည်လူသားကိုကောင်းကျိုးပေးရလားအေးကိုယ်ကိုလည်းမပေးဘူးဒီဒေါသနဲ့သူတစ်ပါးလှုပ်လိုက်ရင်သူတစ်ပါးပါဒုက္ခမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်မို့ဒေါသထွက်တာကိုစာပေမှာတော့ဥပမာလေးနဲ့ပြထားတယ်ဘာနဲ့ပြထားတော့ဆိုတော့မစင်တုံးနဲ့ကောက်ပြီးတော့လူတယောက်ကိုထုသလိုပဲတဲ့ပြောကြည့်ပါမစင်တုံးနဲ့ကောက်ပြီးတော့လူတယောက်ကိုထုသလိုပဲတို့သူတော်စင်များမစင်တုံးဆိုတော့သူတစ်ပါးစွန့်ထားတဲ့မစင်ဒေါသထွက်နဲ့သူတစ်ပါးထုမယ်ဆိုပြီးတော့အဲ့ဒါကောက်ပြီးကင်လိုက်ရင်ဘယ်သူအရင်ပေးလဲကိုယ်အရင်ပေးတယ်အဲ့ဒါကြောင့်ဒေါသထွက်ရင်ဘယ်သူအရင်ခံစားရကိုယ်ရင်ခံစားရတယ်ကဲအဲ့ဒါလက်သေးကိုကင်ထားပြီးတော့ဒေါသထွက်နဲ့သူတစ်ပါးကိုထုလိုက်တော့သူတစ်ပါးကိုဝင်မှန်တယ်ဆိုရင်ကဲနောက်တစ်ယောက်ပါနံကုန်တာမရှိဘူးလားအဲ့ဒီတိုင်းပဲကိုလဲနံသူလဲနံအေးနှစ်ယောက်လုံးထိတယ်အဲ့ဒီထိတဲ့ထဲမှာဘယ်သူကအထိပိုးနာလဲကိုကပို့ပြီးတော့အရင်ဆုံးအထိနာသွားတယ်တဲ့အဲ့ဒါကြောင့်မို့လောကမှာနေတဲ့အခိုက်တန်းတို့သူတော်စင်များဒေါသသည်ကောင်းရလားမကောင်းဘူးအဲ့ဒါကြောင့်မို့ဒေါသကိုစွန့်နိုင်တယ်များပယ်တတ်ရမယ်တဲ့အဲ့လိုဆိုတော့ဒီဒေါသကဘယ်လိုကြောင့်ဒေါသဖြစ်လာတာလဲလို့အနိကအကြောင်းတရားကိုကြည့်လိုက်ရင်ဒေါသဖြစ်ခြင်းရဲ့အကြောင်းတွေရှိတယ်ဘာတွေရှိတာဒေါသဖြစ်ခြင်းရဲ့အကြောင်းတွေရှိတယ်ဒေါသရဲ့ဖြစ်ခြင်းအကြောင်းအနည်းဆုံးအကြောင်းတရားသည်အာဃာတတဲ့ပါတယ်လေအာဃာတပြောကြည့်ပါဦးပါတယ်လေအာဃာတအေးလူလောကလူသားတွေပြောကြတယ်အာဃာတမထားပါနဲ့အာဃာတထားတာကမကောင်းဘူးဒါမျိုးပြောတာမရှိဘူးလားအဲ့ဒီအာဃာတဆိုတာပါဠိစကားမြန်မာလိုပြောလို့ရှိရင်အာကပြင်းပြင်းထန်ထန်အာကပါတယ်လေပြင်းပြင်းထန်ထန်ဂါတကတတ်ပြစ်တာဂါတကတတ်ပြစ်တာအာဃာတဆိုတာပြင်းပြင်းထန်ထန်တတ်ပြစ်တာပြောကြည့်ပါပြင်းပြင်းထန်ထန်တတ်ပြစ်တာဘယ်သူကိုတတ်ပြစ်တယ်လဲပြောတော့ကိုတတ်ပြစ်တယ်ဘယ်သူတတ်တယ်ကိုတတ်ပြစ်တယ်အဲ့ဒါကြောင့်မို့အာဃာတကြီးလေအသက်တူလေပဲပြောကြည့်ပါအာဃာတကြီးလေအသက်တူလေပဲအေးအဲ့ဒါကြောင့်မို့လောကမှာနေရံညိုးတွေဖွဲ့ထားရင်အဲ့ဒီပုဂ္ဂိုလ်ဒုက္ခမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်မို့ဒေါသဘာကြောင့်ဖြစ်တယ်လဲလို့ပြောရင်အာဃာတကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်ရံညိုးရံစားတွေရှိနေရင်ထားရင်အမြဲတမ်းဒေါသဖြစ်เสียအကြောင်းမရှိဘူးလားအဲ့လိုဆိုတော့အဲ့ဒီဒေါသလို့ဖြစ်เสียဖြစ်တယ်ဒီအာဃာတကိုခွဲလိုက်လို့ရှိရင်ဒေါသဖြစ်ကြောင်းတရားဟာ9ပါးရှိတယ်တဲ့ဘယ်နှပါးရှိတာ9ပါးရှိတာနံပါတ်1ကနော်မိမိရဲ့အကျိုးစီးပွားမဲ့ကိုလှုပ်ဆောင်ခြင်းတဲ့ပြောကြည့်ပါမိမိရဲ့အကျိုးစီးပွားမဲ့ကိုလှုပ်ဆောင်ခြင်း
ကိုယ်အကျိုးစီးပွားမဲ့ကိုတယောက်ယောက်ကနေပြီးတော့လှုပ်လိုက်တယ်နော်အဲ့ဒါမျိုးတယောက်ယောက်ကလှုပ်တဲ့နေရာမှာ तू ကစဉ်းစားတာ၃မျိုးနဲ့စဉ်းစားတယ်တဲ့ဘယ်နှမျိုးနဲ့၃မျိုးနဲ့စဉ်းစားတယ်ငါရဲ့အကျိုးစီးပွားမဲ့ငါဒုက္ခရောက်အောင်ဒီပုဂ္ဂိုလ်ဟာအရင်ကလည်းလှုပ်ဖူးတယ်တဲ့ပြောကြည့်ပါဦးအရင်ကလည်းလှုပ်ဖူးတယ်အရင်တုန်းက तू လှုပ်ခဲ့ဖူးတာတွေကိုပြန်ပြီးတော့စဉ်းစားသွားတယ်အရင်တုန်းကလည်းလှုပ်ဖူးတယ်နောက်ထပ်စဉ်းစားတယ်ငါရဲ့အကျိုးစီးပွားမဲ့ကိုအခုလဲလှုပ်နေတယ်တဲ့ပြောကြည့်ပါငါရဲ့အကျိုးစီးပွားမဲ့ကိုအခုလဲလှုပ်နေတယ်တဲ့ဘယ်နှမျိုးရနှစ်မျိုးရအရင်ကလည်းလှုပ်ခဲ့ဘူးတယ်အခုလဲလှုပ်နေတယ်နောင်လဲဆက်လှုပ်လိုက်အောင်မယ်ပါတယ်လေနောင်လဲဆက်လှုပ်လိုက်အောင်မယ်အဲ့ဒါကဒုသူတော်စင်များအာဃာတနဲ့စဉ်းစားတာဘာနဲ့စဉ်းစားတာအာဃာတနဲ့စဉ်းစားတာလူတယောက်ကနေသူ့အကျိုးစီးပွားမဲ့ကိုလှုပ်လိုက်အဲ့ဒီလှုပ်တဲ့နေရာတွေမပြီးတော့သူစဉ်းစားတာဒီကောင်အရင်တုန်းကလည်းဒီလိုလှုပ်ခဲ့ဘူးအခုလဲငါ့ကိုလှုပ်နေတာနောင်လဲဒီကောင်လှုပ်နေအောင်မှာပဲဒီလိုကောင်မျိုးတော့မရှိသင့်ဘူးဆိုဒေါသတွေထွက်ပြီးတော့တတ်တာဖြတ်တာတွေပေါ်လာတာမရှိဘူးလားအဲ့ဒီပြဿနာတွေဖြစ်လာတယ်ရိုက်တယ်နှက်တယ်တက်တယ်ဖြတ်တယ်ဒီပြဿနာတွေတက်လာတယ်အဲ့ဒါကြောင့်ကိုယ်အကျိုးစီးပွားမဲ့ကိုလှုပ်ခြင်းနဲ့ပတ်သက်လို့ဘယ်နှချက်လဲ၃ချက်ပေါ့နောက်နံပါတ်2ကကိုယ့်ရဲ့ချစ်ခင်ရတဲ့မိတ်ဆွေရဲ့အကျိုးစီးပွားမဲ့ကိုပြုလုပ်ခြင်းတဲ့ပြောကြည့်ပါကိုယ့်ရဲ့ချစ်ခင်ရတဲ့မိတ်ဆွေရဲ့အကျိုးစီးပွားမဲ့ကိုပြုလုပ်ခြင်းကိုချစ်ခင်ရတဲ့မိတ်ဆွေအဲ့ဒီမိတ်ဆွေနဲ့ပတ်သက်ပြီးတော့နော်လူတစ်ယောက်ကနေပြီးတော့အကျိုးစီးပွားမဲ့ဒုက္ခရောက်အောင်ဘဝပျက်စီးအောင်အဲ့ဒါမျိုးလှုပ်လိုက်တယ်အဲ့ဒီလှုပ်လိုက်တာနဲ့ပတ်သက်ပြီးတော့ तू ကစဉ်းစားတယ်စဉ်းစားတဲ့နေရာမှာ၃မျိုးနဲ့စဉ်းစားဘယ်နှမျိုးနဲ့ခုနအတိုင်းပဲငါမိတ်ဆွေငါရဲ့ချစ်ရတဲ့မိတ်ဆွေရဲ့အကျိုးစီးပွားမဲ့ကိုဒီပုဂ္ဂိုလ်ဟာအရင်ကလည်းပဲလှုပ်ခဲ့ဘူးတယ်အခုလည်းပဲလှုပ်နေတာပဲနောင်လည်းပဲလှုပ်အောင်မှာပဲဒီလိုပုဂ္ဂိုလ်မျိုးဟာဒီလိုဖြစ်တယ်ဒီလိုကိုငါ့ကိုလှုပ်တယ်ငါရဲ့မိတ်ဆွေပေါ်မှာဒီလိုကိုလှုပ်တယ်လို့တို့သူတော်စင်များအာဃာတလို့ပြောတယ်ရံညိုးစိတ်သာထားရင်ဒေါသဟာအလွယ်တကူဖြစ်သလားမဖြစ်ဘူးလားဖြစ်တယ်ဘယ်နှမျိုးရသွားနော်စုပေါင်းရင်တော့2မျိုးအကျဲချဲလိုက်ရင်တော့6မျိုးပေါ့ဘယ်နှမျိုး6မျိုးကဲနောက်တစ်မျိုးကကြတော့ငါယံသူရဲ့ကောင်းကျိုးကိုပြုလုပ်ခြင်းတဲ့ပြောကြည့်ပါငါယံသူရဲ့ကောင်းကျိုးကိုပြုလုပ်ခြင်းကိုနဲ့မတည့်တဲ့ပုဂ္ဂိုလ်ကိုနဲ့အစင်မပြေတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လူတစ်ယောက်ယောက်ကနေအားပေးတယ်အကူအညီပေးတယ်ကိုနဲ့မတည့်သူကိုသွားပြီးတော့အားပေးနေရင်အဲ့ဒီပုဂ္ဂိုလ်ကနေရင်ထိုင်ရင်နဲ့ဘာဖွဲ့တယ်လဲအာဃာတရံညိုးဖွဲ့တယ်ငါနဲ့ဆန့်ကျင်မဲ့ဖြစ်တဲ့ပုဂ္ဂိုလ်ဘက်ကနေရက်တည်ပေးပြီးတော့ဒီပုဂ္ဂိုလ်ဟာအရင်တုန်းကလည်းဒီတိုင်းအားပေးခဲ့ဘူးတယ်အခုလည်းအားပေးနေတယ်နောင်လည်းဒီပုဂ္ဂိုလ်ဒီလိုအားပေးနေအောင်မှာပဲဆိုပြီးတော့အဲ့ဒါမျိုးယံသူဖြစ်တဲ့ပုဂ္ဂိုလ်ကိုအားပေးနေတာနဲ့ပတ်သက်လို့ဘယ်နှချက်လဲ၃ချက်ဘယ်နှချက်၃ချက်ကိုနဲ့ပတ်သက်တာကဘယ်နှချက်၃ချက်ကိုမိတ်ဆွေနဲ့ပတ်သက်တာက၃ချက်ကိုရဲ့ယံသူနဲ့ပတ်သက်တာက၃ချက်ပေါင်းလိုက်ရင်ဘယ်နှချက်အဲ့ဒါကိုစာပေမှာအာဃာတဝတ္ထု၉ပါးတဲ့ပြောကြည့်ပါဦးအာဃာတဝတ္ထု၉ပါးယံညိုးဖွဲ့ရာဖွဲ့ကြောင်းဖြစ်တဲ့တရား၉ပါးပြောကြည့်ပါယံညိုးဖွဲ့ရာဖွဲ့ကြောင်းဖြစ်တဲ့တရား၉ပါးပြန်ပြီးတော့ကြည့်လိုက်လို့ရှိရင်ကိုယ့်ရဲ့အကျိုးစီးပွားမဲ့နဲ့ပတ်သက်ပြီးတော့အရင်ကလည်းလုပ်ခဲ့ဘူးတယ်အခုလည်းလုပ်နေတယ်နောင်လည်းဆက်လုပ်လိမ့်အောင်မယ်ဒါက၃ချက်နောက်ကိုယ့်ရဲ့ချစ်ရတဲ့မိတ်ဆွေနဲ့ပတ်သက်ပြီးတော့အကျိုးစီးပွားမဲ့ကိုအရင်ကလည်းလုပ်ခဲ့ဘူးတယ်အခုလည်းလုပ်နေတယ်နောင်လည်းလုပ်အောင်မယ်ဆိုဘယ်နှမျိုးရသွား6မျိုးကဲနောက်တစ်ခုကကြတော့ကိုယ့်ရဲ့ယံသူနဲ့ပတ်သက်ပြီးတော့ဒါကြတော့မကောင်းကျိုးမဟုတ်ကောင်းကျိုးနော်ကောင်းကျိုးကိုငါယံသူကိုဒီပုဂ္ဂိုလ်ကအရင်ကလည်းအားပေးတယ်အခုလည်းအားပေးနေတယ်နောင်လည်းအားပေးအောင်မှာပဲလို့အဲ့ဒါမျိုးနဲ့သာစိတ်ထဲမဲ့တီးထားညှို့ထားရင်မေတ္တာဝင်ဖို့ခက်သလားမခက်ဘူးလားခ
ခက်တယ်ဘာပဲဖြစ်ဖို့အကြောင်းရှိဒေါသပဲဖြစ်ဖို့အကြောင်းရှိတယ်အဲ့ဒါစိတ်တူတူနဲ့နောက်ထပ်ဆက်တွဲပြဿနာတွေအများကြီးပေါ်လာเสียမရှိဘူးလားအဲ့ဒါမျိုးတွေပြဿနာတွေဇင်နိုင်ဇက်တိုက်ဖြစ်လာเสียအကြောင်းရှိတယ်တို့သူတော်စင်များအဲ့ဒါကြောင့်မို့လောကမှာနေနေတဲ့အခိုက်တန့်ဒေါသဆိုတာဟာကောင်းရဲ့လားမကောင်းဘူးဒါပေမဲ့အဲ့ဒီဒေါသသည်သူ့အလိုလိုဖြစ်တာတော့မဟုတ်ဘူးဖြစ်ခြင်းရဲ့အကြောင်းဘယ်နှမျိုး9မျိုးပေါ့နော်ဘယ်နှမျိုးလဲ9မျိုးအဲ့ဒီ9မျိုးသောအကြောင်းတွေကြောင့်မို့ဒီလိုဒေါသတွေကဖြစ်တယ်အရှင်ဘုရားအဲ့လိုဆိုတော့ဒေါသဖြစ်ရင်ဘာဖြစ်တတ်တယ်လဲခရားလို့ပြောရင်ဒေါသရဲ့အကျိုးဆက်များတဲ့ပြောကြည့်ပါဦးဗါတယ်လေဒေါသရဲ့အကျိုးဆက်နော်ဒေါသနဲ့ကိုယ်ကလှုပ်လိုက်လို့ရှိရင်နောက်ဆက်တွဲပြဿနာဘာတွေဖြစ်တတ်တယ်လဲပြောတော့နံပါတ်1လူမုံများခြင်းတဲ့ဘာများခြင်းဒေါသကြီးတဲ့သူကိုဘာမုံများဟုတ်သလားမဟုတ်လားလောကထဲမှာမဖြစ်တာကိုဘုရားဟောတာမဟုတ်တော့ဖြစ်လေဖြစ်ထရှိတာကိုဘုရားကစုစည်းပြီးတော့တင်ပြတာဟုတ်တယ်မို့လားအဲ့ဒါကြောင့်နံပါတ်1ပါတယ်လေလူမုံများခြင်းနောက်နံပါတ်2ဒေါသရဲ့နော်အကျိုးဆက်ကယံသူများခြင်းတဲ့ဘာများခြင်းယံသူများခြင်းနော်ယံသူတွေလည်းတဖြည်းဖြည်းနဲ့ပွားပြီးတော့လာတယ်ဒီတယောက်နဲ့ပြဿနာတက်လိုက်ဟောတယောက်ယံသူဖြစ်သွားလိုက်နောက်တယောက်နဲ့တက်လိုက်နောက်ထပ်ယံသူတဦးတိုးသွားလိုက်အဲ့ဒါမျိုးနဲ့တင်ဒေါသရဲ့နောက်ဆက်တွဲဆိုးကျိုးတွေကြောက်เสียမကောင်းဘူးလားကောင်းတယ်နံပါတ်1ပါတယ်လေလူမုံများခြင်းနံပါတ်2ကယံသူများခြင်းနောက်နံပါတ်3ကအပြစ်များခြင်းတဲ့ဘာများခြင်းအပြစ်များခြင်းကာယကံနဲ့ထလို့လဲအပြစ်ပဲဝစီကံနဲ့ပြောလဲအပြစ်ပဲမနောကံနဲ့တွေးကြံလဲအပြစ်ပဲအဲ့ဒါမျိုးနေ့လဲအပြစ်ဖြစ်ညလဲအပြစ်ဖြစ်ခဏခဏအပြစ်တွေဖြစ်တတ်တယ်တဲ့ဘာအားကြီးရင်လဲဒေါသအားကြီးရင်ဘယ်နှမျိုးရသွား3မျိုးကဲပြောကြည့်ပါဦးဗါတယ်လေလူမုံများခြင်းယံသူများခြင်းအပြစ်များခြင်းကဲနောက်နံပါတ်4ကျတော့တွေဝေသေးရခြင်းတဲ့ပြောကြည့်ပါတွေဝေသေးရခြင်းငယ်စဉ်တော့ဒေါသထွက်တာကသိပ်ပြီးတော့မသိတာဘူးပေါ့တယောက်ယောက်ကိုကိုကလှုပ်လိုက်ဒီကောင်ထိသွားတယ်ဆိုရင်သဘောတွေတောင်ကျဒါပေမဲ့အရွယ်တွေကြီးသွားပြီဆိုရင်စဉ်းစားကန်းတွေအများကြီးဖွင့်လာတတ်တယ်ငါတော့ဒီလိုလှုပ်မိထားတယ်ငါတော့ဒီလိုဖြစ်ထားတယ်အဲ့ဒီစိတ်နဲ့တင်တွေဝေသေးရတတ်တယ်တဲ့ဘယ်နှမျိုးရပါ4မျိုးရကဲနောက်ဆုံးတစ်မျိုးကျတော့သေပြီးတဲ့နောက်အပင်ငရဲသို့ကြာရောက်ခြင်းတဲ့ပြောကြည့်ပါဦးသေပြီးတဲ့နောက်အပင်ငရဲသို့ကြာရောက်ခြင်းသေသွားလို့ခြင်းလည်းပဲအပင်ငရဲကိုအဲ့ဒါထိုးပြီးဆင်းသွားတတ်တယ်အဲ့ဒါကြောင့်မို့ဒေါသရဲ့နောက်ဆက်တွဲတွေဒီကြောက်เสียမကောင်းဘူးလားဘယ်နှမျိုးလာနိုင်လဲ5မျိုးလာနိုင်တယ်ပြောကြည့်ပါဦးဘာတွေလဲလဲလူမုံများခြင်းယံသူများခြင်းအပြစ်များခြင်းတွေဝေသေးရခြင်းသေပြီးတဲ့နောက်အပင်ငရဲသို့ကြာရောက်ရခြင်းတဲ့ဘယ်နှမျိုး5မျိုးကဲဒီနေရာလေးမှာဒုသူတော်စင်များဗုဒ္ဓလက်ထက်ကအဲ့ဒီဒေါသနဲ့လှုပ်လို့ပြဿနာတက်တာတွေအများကြီးရှိတယ်ဒုသူတော်စင်များဒေါသနဲ့လှုပ်တဲ့နေရာမှာနော်စက္ခုပါဠမထေရဲ့ဇလန်းလေးနည်းနည်းပါပါပေါ့နော်စက္ခုပါဠမထေဆိုမျက်လုံးကွယ်သွားတာမရှိဘူးလားအဲ့ဒီမျက်လုံးကွယ်သွားတယ်ယဟန္တာတော့ဖြစ်တယ်မျက်လုံးကွယ်သွားတယ်အဲ့လိုမျိုးမျက်လုံးကွယ်သွားတာကိုကျန်တဲ့ယဟန်တွေကစိတ်ဝင်စားပြီးတော့ဘုရားကိုလျှောက်ကြတယ်အရှင်မြတ်ဒီယဟန်ဟာယဟန္တာဖြစ်လောက်တဲ့ပါရမီပါရဲ့နဲ့ဘာလို့မျက်လုံးကွယ်ရတာလဲဘုရားလို့ပြောတော့ဘုရားရှင်ကိုရောမြတ်ကစက္ခုပါဠမထေရရဲ့အတိတ်ဇလန်းကိုပြန်ပြီးတော့ပြောပြအတိတ်ဘဝက तू ကဘာလုပ်ခဲ့သလဲလို့ပြောတော့အတိတ်ဘဝက तू ဟာဆေးဆရာဖြစ်ခဲ့ဘာဖြစ်ခဲ့ဆေးဆရာဖြစ်ခဲ့တယ်ဆေးဆရာရှင်းတော့ကဆေးဆရာဆိုတော့အိတ်ကြီးတစ်လုံးလွဲပြီးတော့ရွာစဉ်လှဲ့ပြီးဆေးကုတယ်နော်အဲ့ဒါမျိုးဆေးကုတဲ့အခါအောင်မြင်မှုလည်းရတယ်ဆေးစွမ်းကလည်းပဲထက်တယ်အဲ့ဒါမျိုးနဲ့ तू စီးပွားရေးလေးလုပ်အစဉ်တပြေလေးနဲ့နေတရက်ရောက်တဲ့အခါကျတော့အမျိုးသမီးလူနာတယောက်နော်သူ့စီကိုရောက်လာတယ်
Saya Nyesi Chi Maconglo Nyesi Macong Pianide, Gilo, Mamia Pianide. Era di Messigo, Didi Chaja Sisibiba. Piambiro, Mienai Mamina Sisibiba, Era Mubiro. Eri Saya Pede, Sakubala, Lonelayaga, to Messigo, Sisiji like. Sisiji Biro, Diode, Mimiasi, Kuyen no, Yamave, Barele, Kuyen no, Mimiasiga, Yamave. Daí men we con jijaro sile me, we con jija si masaro men ngao we beya, nga sipo be me, era myo biore ka, we na shin myo damiga ni biore. Nyesi ro pian myen ne tu ma we be se ya ro, mashi bu, le ba mashi bu. We be se ya ro mashi bu lo se ya wo bioro. Elo so men ba lou be mle, blo lou be nai ne le, era myo biore akha ja ro, we ro ma be nai. Degelo Messi bien yaye, Saya Tamba, Jung Kamame, Papimare, Jung Kamame, Tatalon Sayadima, no, a Lolo Bamelu, Eramu Biolaido, Minzaga Dide, Soyeno, Menga Seku Bime Subiro, Era Divagale, Gari Biro, Se for Sete, for Saviro, Seku Belai, Yesi, Sika Belai, Eramu Kalaido. No, the Messiga, the Pivin, Pian Gong Dware. Pian Gong Lare, Kajaro. We the Nation Pite, and Mudamiga, say Pian Dware. Messiga, Pian Gong Niavi. The Gelo di Messi Gong Nirago. Say the Yellow, Mim Messi below neither look not me like do. Messiga, Gong Dwabi, Nia Babi, so it, do Bapito Male. Jum Pito Mazuro, Ada do Sinabi, Mapibu. Saya the Yaoyang, a man time Yolo, Majibu, Zubiro, Saya chain like the yet Yaudo, Era Sigangu, Dware, Era Mutua like the Hojaro Siaga made, Yesi Bulu Nidile, Lugoro, Saya yes, Sine, Mate Une, Dure, He Sigu, Kade Chingani, Sabiro, Naguga, Lauguga, Dimesi Magono, Belumago, Mesiga, Chimachito, Charlie Suli. Charlie Suli, Chilare, Eramu, Lania Viro, Biolaido. Saya Pite Bugua, Doda Twatware, Batwadwa. Doda Twadwa Viro, Ningagu, Nyanira Vepim, to say Tega. Di Luna Hangagu, Nyanira. Junkayama Sule Dwaja, Nagu, Nyanira. Minga Dilu Loyin, Nagale looked at it, so Viro, say Tega Nibiro. How may be Mingo, Ganzi for Vido, Capyame, Bazire. Ganzi for Vido, Ada Capyame, Aramu, say Tegani. How may be Davime Mienagaro, Yom Shin, Hola, Dilusoyin, Dide Gone, see, for set Hame. Arame, not at Naya Doya Ney, Sigango, Bian Lage, Adi say Mingo Bime, Lubioro. Lunasian Mudamiga, do Duine, the body ja. Sayaro, Nalena Kanyavi, Sayaro. Maviora, the gate him to Yonide. Sayaga leve to say Gunedu, Lagazan, Naya Doyan or Gango Game. Tamupiadoram, Shivla. Era Mupiadoaviro, do the outero, Masompiavu, Adi Sayaga. Era Nerin, do ye a Mudamine, Swinwiji. Maya Siga Maro, Dilu, Wiranachin, Ua, not Lane, Era, Magaro, Ganzi for Sabiro, do, come me look, Maga Segutare, Mimblu the Voyale, Luburo, Amudamiga, let Dore, Chada Cha, no? Chada Cha, do a level meow be like door. Era, see for Zabiro, no? Sigangani sound needed. Yet be like the Yaude Kajaro, Amudamiga Ada, Lare, who are let to say Guga. Say I may me on no, Naga Sigana Yawino. The gate gun Bundan and Doyame, the Hodelan, Didelan, Gongongo, Lanyama Piano, Hola, a gambon than Mune, at a win la light. Adam you win la light, who are less sound, Lazan, Yaula, and not dreaming. Erane Sigan le Yao, gay, Karen Libo Kana, lay like Silly Cabime, who are le one dani. Did a gone see a chono Yao Mave Subiro.
အဲ့ဒါမျက်စိကျဲပြီးတော့ဆေးခတ်ချလိုက်တယ်အဲ့ဒီနားမှာပဲဘာဖြစ်သွားမျက်စိကန်းသွားတယ်အဲ့ဒီတစ်ချိန်ကန်းနဲ့အဲ့ဒီသူဆေးခတ်ချလိုက်လို့ကန်းသွားတာကိုဒီဘက်ကဒေါသနဲ့လှုပ်တာဆိုတော့သဘောတွေကြနေတယ်မင်းဘာတက်နိုင်သေးမင်းဘာတက်နိုင်သေးလဲလို့အဲ့ဒါမျိုးဖြစ်သဘောတွေကြဒါပေမဲ့သူသဘောကျလိုက်တာဒီ10မိနစ်လောက်ပဲခံစားလိုက်ရဘယ်နှမိနစ်10မိနစ်လောက်ပဲခံစားပြီးတော့ပြီးသွားတဲ့အခါသူ့စိတ်ထဲမှာသွားပြီငါလှုပ်လိုက်တာအမျိုးသမီးတယောက်တော့မျက်စိပြက်ပြီမျက်စိပြက်ပြီဆိုပြီးတော့အဲ့ဒီကနေပြီးတော့နောက်ဘဝပေါင်းများစွာနော်ဘဝပေါင်းများစွာဒီမျက်စိကွယ်တဲ့ဘဝကြီးတဲ့ရောက်တယ်နောက်ဆုံးယဟန္တာဖြစ်လောက်တဲ့ပါရမီအဆင့်ထိရောက်သွားတာတောင်းမှအကျွေးဆက်ပြီးမှဘာဖြစ်သွားယဟန္တာဖြစ်သွားရတယ်အဲ့ဒါဘာရဲ့နောက်ဆက်တွဲလဲဒေါသရဲ့နောက်ဆက်တွဲကြောက်စရာကောင်းသလားမကောင်းဘူးလားအဲ့ဒါကြောင့်မို့ဒုသူတော်စင်များလောကမှာနေတဲ့ခိုက်တာဒေါသကတော့လူတိုင်းထွက်တတ်တာမှန်တယ်ဒါပေမဲ့ထိမ့်သိမ့်နဲ့ကိုယ့်ရဲ့ဒေါသကိုကိုထိမ့်ဖို့လိုသလားမလိုလားအေးနောက်ထပ်ဇလန်းတွေကတော့အများကြီးရှိသေးတယ်ပေါ့ဟိုးကာလယက္ခိဏီဇလန်းကြည့်ရင်လေတော်တော်တန်ဝေကရလောက်တယ်နောက်ထပ်ဇလန်းတစ်ပုဒ်ရှိသေးတယ်ကာလယက္ခိဏီဆိုတဲ့နော်ဒီဘလူးမရဲ့ဇလန်းမှာကြည့်လိုက်ရင်ဒီဘလူးမတို့ဟာမူရင်းကဘာလဲပြောတော့လူဘဝမှာအမျိုးသားတစ်ယောက်တည်းကိုအမျိုးသမီး2ယောက်နဲ့အိမ်အောင်ကြခဲ့တာပြောကြည့်ပါအမျိုးသားတစ်ယောက်အမျိုးသမီး2ယောက်နဲ့အိမ်အောင်ကြခဲ့ပထမကအိမ်အောင်ကြတာနော်မရကြီးရှိတယ်အဲ့ဒီအမျိုးသမီးကနော်သားသမီးမမွေးဖွားဘူးဖြစ်နေတယ်အဲ့ဒါမျိုးမမွေးဖွားတဲ့အခါကျတော့သူ့ရဲ့ရောက်ခမဖြစ်ကြတဲ့ပုဂ္ဂိုလ်တွေကမကြည်ကြပဲနဲ့သူ့သားကိုနောက်တစ်ယောက်ပေးစားမယ်နဲ့လှုပ်တော့အဲ့ဒါဒီအမျိုးသမီးကလည်းဟာဒီလိုဆိုရင်တော့မဖြစ်ချေဘူးငါပြောလို့ဆိုလို့ရတဲ့ဟာငါကိုယ်တိုင်ပဲရှာပေးမှဖြစ်မယ်ဆိုသဘောကောင်းကျင်အောင်ဆောင်ပြီးတော့နော်နဗီကမရှာနဲ့ကျမကိုယ်တိုင်ရှာပေးပါမယ်ဆိုပြီးတော့သူပြောလို့ဆိုလို့ရမယ်တယောက်ကိုအဲ့ဒါနော်ဆွဲပြီးတော့သူ့ရဲ့လင်ယောက်ျားနဲ့ပေးစားလိုက်တယ်အဲ့လိုပေးစားလိုက်ပြီးတော့သူကပြောထားတယ်မင်းရဲ့ဝမ်းမှာပဋိသန္ဓေရလာပြီဆိုရင်ငါ့ကိုပြောငါစီးကောင်းကောင်းတိုက်မယ်နော်စီးကောင်းကောင်းတိုက်မယ်လို့အဲ့ဒါမျိုးပြောထားတော့အဲ့ဒါသူ့ရဲ့ဝမ်းမှာပဋိသန္ဓေရလာတော့အငယ်ဖြစ်တဲ့အမျိုးသမီးကနေပြောတယ်ဒီလိုဖြစ်လာပါတယ်ဆိုအဲ့ဒါဟိုကပဋိသန္ဓေပြက်စီးတိုက်တယ်အဲ့ဒါနဲ့တင်ကိုယ်ကပြက်သွားတယ်အဲ့ဒီပုံစံမျိုးနဲ့ဖြစ်တယ်တစ်ကြိမ်ဖြစ်နှစ်ကြိမ်ဖြစ်နောက်3ကြိမ်ရောက်တဲ့အခါကျတော့ဟိုမျိုးသမီးငယ်ကမပြောတော့ဘူးပြောရင်ငါပြဿနာတက်အောင်မှာပဲဆိုအဲ့ဒါနဲ့မပြောဘဲနဲ့နေလိုက်တော့အဲ့ဒါဒီဝမ်းဘိုက်ကပြီးပြင်းဒီပဋိသန္ဓေကြည်လာပြီဆိုတဲ့အခါကျမှဟိုမျိုးသမီးကသိသွားပြီမင်းငါ့ကိုဘာလို့မပြောတာလဲမင်းဘာလို့မပြောတာလဲဆိုပြီးတော့အဲ့ဒါဒီအမျိုးသမီးကိုအဲ့ဒါကြံဖန်ပြီးတော့ပဲစီးပြန်တိုက်ရင်းနဲ့အဲ့ဒါကိုယ်ပြက်အဲ့ဒီပြက်တဲ့အချိန်မှာဒီကိုယ်ကလည်းရင့်နေပြီဖြစ်တဲ့အခါကျတော့အမျိုးသမီးပါထိသွားပြီးတော့အဲ့ဒီအမျိုးသမီးသေဆုံးသွားတယ်တဲ့အဲ့ဒီသေကံနီးလေးမှာဆုတောင်းသွားတယ်ဒီလိုအမျိုးသမီးနဲ့နောက်ဘဝမှာမြန်တွေ့ရမယ်ဆိုရင်သူ့ရဲ့သားသမီးတွေကိုလည်းစားရတဲ့ပုဂ္ဂိုလ်တတ်နိုင်တဲ့ပုဂ္ဂိုလ်သူ့ရဲ့ဘဝကိုလည်းတတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါရစေဆိုပြီးတော့ဘာနဲ့ဆုတောင်းသွားဒေါသနဲ့ဆုတောင်းသွားပြောကြည့်ပါဒေါသနဲ့ဆုတောင်းသွားအဲ့ဒါမျိုးဆုတောင်းပြီးနောက်ဘဝကျတော့သူကဘာနဲ့ဘာသွားဖြစ်ကြတော့ဆိုတော့ကြက်မလေးနဲ့ကြောင်မနဲ့သွားဖြစ်ကြတယ်တဲ့ဘာနဲ့ကြောင်မနဲ့သွားပြီးတော့ဖြစ်တယ်ခုနတုန်းကဆုတောင်းပြီးသေသွားတဲ့အငယ်မျိုးသမီးကနောက်ဘဝမှာကြောင်ဖြစ်သွားပြီးတော့ဟိုမျိုးသမီးကဘာဖြစ်ကြက်မလေးဖြစ်တော့အဲ့ဒါဒီကြက်မလေးကဥလေးတွေဥပြီးသွားလို့ချင်းအကောင်လေးတွေပေါက်တယ်အဲ့ဒါမျိုးပေါက်လာပြီဆိုလို့ရှင်ရင်အဲ့ဒီကြက်လေးတွေကိုဘယ်သူကလာစားကြောင်ကနေလာစားတယ်နောက်ဆုံးမှမခံကျင်စိတ်ဖြစ်ပြီးတော့နော်အဲ့ဒါပြန်ပြီးတော့တိုက်ခိုက်ကြတယ်တိုက်ခိုက်ရင်းနဲ့ပဲအဲ့ဒီကြက်မလေးပါဘာဖြစ်သွားလဲသေဆုံးသွားတယ်အဲ့ဒီမှာလည်းပဲသေကံဤထပ်ပြီးတော့ဆူတောင်းဒီလိုပုဂ္ဂိုလ်မျိုးဒီလိုကြက်မရဲ့
ဒီသာသမီတွေကိုနောက်ဘဝဆိုရင်သူကိုယ်တိုင်လည်းစားပါရစေသူ့ကိုယ်လည်းတတ်နိုင်ပါရစေလို့ထပ်ပြီးတော့အဲ့ဒါဆုတောင်းတော့နောက်ဘဝရောက်တော့တခါတစ်မျိုးဖြစ်သွားကြတယ်။ဘာနဲ့ဘာသွားဖြစ်တုံးဆိုတော့သမင်နဲ့ကျက်သစ်နဲ့သွားပြီးတော့ဖြစ်တယ်တဲ့။ဘာနဲ့ဘာနဲ့သမင်နဲ့ကျက်သစ်နဲ့အဲ့ဒါသွားပြီးတော့ဖြစ်ကြတယ်။အဲ့ဒါမျိုးဖြစ်တဲ့အခါအားကြီးတဲ့ပုဂ္ဂိုလ်ကအားသေးတဲ့ပုဂ္ဂိုလ်အဲ့ဒါပထမသာသမီလေးတွေစားတယ်။နောက်ပိုင်းအမေဖြစ်တဲ့ပုဂ္ဂိုလ်ကစားပလိုက်တယ်။အဲ့ဒါနဲ့တင်ဒီသမင်လေးကလည်းထပ်ပြီးတော့သေကံဤထပ်ပြီးဆူတောင်းသွားတယ်။နောက်ဘဝရောက်ရင်သူသားသမီးတွေစားနိုင်တဲ့ပုဂ္ဂိုလ်တတ်နိုင်တဲ့ပုဂ္ဂိုလ်သူ့ကိုလည်းတတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါရစေဆိုတော့အာဃာတတွေယံညိုးတွေဒေါသတွေနဲ့ဆူတောင်းတာဘာတွေနဲ့လဲအာဃာတတွေယံညိုးတွေဒေါသတွေနဲ့အဲ့ဒါမျိုးဆူတောင်းပြီးတော့အဲ့ဒီပုဂ္ဂိုလ်ဟာအဲ့ဒီတရားလေးတွေကသိဆုံးသွားကြတယ်အဲ့ဒါနောက်ဘဝရောက်တော့တူးကအမျိုးသမီးနော်အိမ်တိမ်မှာသွားဖြစ်ပြီးတူးကကျတော့ဘလူးဖြစ်သွားတယ်တဲ့ဘာဖြစ်တာဘလူးမှသွားပြီးတော့ဖြစ်တယ်အဲ့ဒီဘလူးမှဖြစ်တဲ့ပုဂ္ဂိုလ်ကနော်ဒီအမျိုးသမီးအိမ်အောင်ကြပြီးတော့သားသမီးမွေးဖွားတဲ့အချိန်မှာအဲ့ဒါရောက်လာပြီးတော့အဲ့ဒီကလေးဆွဲယူသွားပြီးတော့အကုန်စားဖြစ်တယ်အဲ့ဒါနဲ့တင်ကြောက်ကြောက်လန့်လန့်ဖြစ်ပြီးတော့နောက်တစ်ချိန်သားဖွားကနီးရောက်တော့ဟာဒီမျိုးတင်ဖွားလို့တော့မဖြစ်ဘူးဒီမျိုးတင်ဖွားရင်ဒီလိုပဲသေးလေအောင်မယ်တို့ဟိုအဝေးသွားပြီးတော့တောရွာမှာမွေးဖွားကြမယ်ဆိုပြီးတော့တောရွာအထိသွားပြီးတော့ဒီဘလူးမှမသိအောင်ခြေရာဖြောက်သွားကြတယ်အဲ့ဒီမှာသွားပြီးတော့မွေးဖွားပြီးပြန်လာကြတယ်အေးချမ်းချမ်းပဲတို့ဘယ်သူမှဒီဘလူးမှတော့မသိတော့ဘူးဆိုပြီးတော့အဲ့ဒီရွာလေးကနေရက်တော်ရတော့ပြန်လာကြအဲ့ဒါလမ်းရောက်တဲ့အခါကျတော့အဲ့ဒါဘာလို့တုံးဆိုတော့သူ့ရဲ့အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ရေကန်တွေ့တော့ငါဒီရေကန်နဲ့မယ်ရေချိုးလိုက်အောင်မယ်မင်းခဏထိုင်နေအောင်ဆိုပြီးတော့ရေကန်ပေါင်းပေါ်မှာကလေးလေးနဲ့နော်ခုနအမျိုးသမီးကထိုင်နေတော့အဲ့ဒီအချိန်လေးမှာပဲခုနတော့ကဘလူးမကရေကန်နဲ့ရောက်လာတယ်ရောက်လာပြီးတော့နောက်ကနေပြီးတော့အဲ့ဒါသူ့တန်းပြီးတော့သူ့နောက်ကိုနော်ဝင်လာတယ်အဲ့ဒါတွေ့လဲတွေ့လိုက်ရောကလေးလေးပွေ့ပြီးတော့အမျိုးသမီးကတန်းပြီးတအားပြေးတယ်နော်သူ့ရဲ့ယောက်ျားကိုမစောင့်နိုင်တော့ဘူးတန်းပြေးရင်းနဲ့ဘယ်ပြေးတော့ဆိုတော့သာဝိထိပြည်ကဇေတဝန်ကျောင်းအရောက်ပြေးတယ်အဲ့ဒါတအားပြေးတော့နောက်ကလည်းလိုက်ပြေးရင်းနဲ့နောက်ဆုံးမှာအဲ့ဒါဘုရားရှင်ကိုတော်မြတ်ရဲ့ဇေတဝန်ကျောင်းတော်အပေါက်ရောက်တဲ့အခါကျတော့ဟိုအမျိုးသမီးကထဲထဲတန်းဝင်သွားပြီးတော့နော်ဘုရားရဲ့ရှိကလေးလေးချပြီးအရှင်ဘုရားကဲတော်မူပါဘုရားကဲတော်မူပါဘုရားဒီသားလေးကိုရှင်ဘုရားအလူရမ်းပါတယ်စောင့်ရှောက်ပေးပါဘုရားတပည့်တော်နောက်ကဘလူးမလိုက်လာလို့ပါဘုရားလိုက်ပြီးတော့စားလို့ပါဘုရားဆိုအဲ့ဒါဘုရားနန်းကိုကလေးလေးခြေတော့ဘုရားရဲ့ခြေရင်းမှာချထားဟိုကဘလူးကကျတော့ကျောင်းထဲမှာဝင်ခွင့်မရအောင်အဲ့ဒီမှာကျောင်းဆောင်နဲ့တွေကနေတားထားလိုက်ပြီးတော့အဲ့ဒီမှာကြံနေခဲ့တယ်အဲ့ဒါကိုဘုရားကသိပြီးတော့သူ့ကိုဝင်ခွင့်ပြုလိုက်ကြပါဆိုပြီးတော့ဘုရားရှိရောက်လာပြီးတော့ဘုရားကယံညိုးမဖွဲ့ဖို့အကြောင်းတရားတွေဟောတယ်အဲ့ဒီတရားတွေဟောလိုက်တဲ့အခါကျတော့နှစ်ယောက်လုံးဟာပြေပြေလဲလဲဖြစ်သွားပြီးတော့အဲ့ဒီအချိန်ကနေစပြေလည်မှုရသွားပြီးတော့ဒီယံညိုးတွေအဆုံးသတ်သွားကြတယ်တို့သူတော်စင်များလောကမှာဒေါသပြီးကြောက်เสียကောင်းသလားမကောင်းဘူးလားကောင်းတယ်သေတဲ့အချိန်ထိပါအဲ့ဒီပြဿနာတွေကရှိတယ်အဲဒါကြောင့်မို့ကိုယ့်ရဲ့ဒေါသကိုတဖြည်းဖြည်းနဲ့ပယ်ဖြောက်ဖို့လိုသလားမလိုလားလိုတယ်မပယ်ဖြောက်နိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဇယိုက်ဆိုးတွေကိုတဘဝမှာထက်ဖြစ်တဘဝမှာထက်ဖြစ်ကြာလေဒေါသကြီးလေကြာလေဒေါသကြီးလေဖြစ်ပြီးတော့ဒေါသငြိမ်းဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်မို့ဒုသူတော်စင်များဒေါသတရားကိုစီးစနစ်တကျငြိမ့်သက်တဲ့အောင်ဖရာပြောတဲ့ဒေါသငြိမ်းချောင်းတရား6ပါးတဲ့။ဘာငြိမ်းချောင်းတရားအဲ့ဒီဒေါသငြိမ်းချောင်းတရား6ပါးနဲ့ဒုသူတော်စင်များစွန့်နေမြဒီဒေါသကိုပဲဖြတ်ပါတဲ့။အဲ့ဒါဘာတွေလုပ်ရမလဲပြောရင်နံပါတ်1မေတ္တာနမိတ်အာယုံကိုယူပါတဲ့ပြောကြည့်ပါမေတ္တာနမိတ်အာယုံကိုယူပါမေတ္တာဆိုတာပါဠိစကားပြောကြည့်ပါမေတ္တာဆိုတာပါဠိစကားမြန်မာလိုပြောရင်ကောင်းကျိုးဖြစ်စေလိုတဲ့စိတ်တဲ့ပြောကြည့်ပါကောင်းကျိုးဖြစ်စေလိုတဲ့စိတ်သူတစ်ပါးကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးထားတာအဲ့ဒါကြောင့်လောကမှာနေတဲ့အခိုက်အတန့်အဲ့ဒီစိတ်တဲ့အဲ့ဒီအာယုံများများမွေးပေးရမယ်တဲ့
သူတို့ဘာတွေနဲ့ပတ်သက်ပြီးတော့ဘာစိတ်မွေးရမလဲမေတ္တာစိတ်မွေးရမယ်မြန်မာလိုပြောရင်ကောင်းကျိုးဖြစ်စေလိုတဲ့စိတ်ပြောကြည့်ပါကောင်းကျိုးဖြစ်စေလိုတဲ့စိတ်အဲ့ဒီစိတ်များများမွေးပေးရမယ်အဲ့ဒီအလေးကျင့်ကိုရအောင်ယူပါအဲ့ဒီအလေးကျင့်ရမှသာဘာကငြိမ်းချမ်းနိုင်မှာလဲဒေါသကငြိမ်းချမ်းနိုင်မယ်အဲ့ဒါကြောင့်မို့ဒေါသကအပူတရားနော်မေတ္တာကအေးတရားဒေါသကအပူတရားမေတ္တာကအေးတရားဗုဒ္ဓရဲ့ဓမ္မတွေကိုကြည့်ရင်အပူကိုဘာနဲ့ငြိမ်းတာလဲအေးနဲ့ငြိမ်းတဲ့သဘောပဲအဲ့ဒါကြောင့်မေတ္တာနမိတ်အာယုံကိုယူပါတဲ့ပြောကြည့်ပါမေတ္တာနမိတ်အာယုံကိုယူပါနောက်နံပါတ်2ကြတော့မေတ္တာဘာဝနာပွားများပါတဲ့ပြောကြည့်ပါမေတ္တာဘာဝနာပွားများပါအေးမေတ္တာပွားပြရမယ်တို့သူတော်စင်များဒီနေရာမှာမေတ္တာပွားဆိုတဲ့နေရာမှာလဲမေတ္တာဟာစတင်ပြီးတော့မပွားသင့်တဲ့ပုဂ္ဂိုလ်ဆိုတာရှိတယ်မေတ္တာစပြီးတော့မပွားရမယ့်သူတွေကိုမေတ္တာပွားရင်အဲ့ဒီမေတ္တာသည်မထိတော့ဘူးတဲ့သူစီကိုမရောက်တော့ဘူးဖြစ်တတ်တယ်အဲ့ဒါကြောင့်မေတ္တာစတင်ပြီးတော့မပွားသင့်တဲ့သူတွေကိုမှတ်သားထားရမယ်တဲ့အဲ့ဒါဘာတွေလဲပြောရင်နံပါတ်1ချစ်လွန်းတဲ့သူတဲ့ပြောကြည့်ပါဦးကိုကနေသိပ်ပြီးတော့တန်ရောစဉ်ရှိသိပ်ပြီးတော့ချစ်မြတ်နိုးနေရတဲ့ပုဂ္ဂိုလ်ကစမေတ္တာမပွားရဘူးအဲ့ဒီပုဂ္ဂိုလ်မျိုးကိုတည်ပြီးတော့မေတ္တာပွားရင်မေတ္တာအစားရာဂစိတ်တွေဖြစ်တတ်တယ်တဲ့ဘာစိတ်တွေရာဂစိတ်တွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့နံပါတ်1ဘာကစမပွားရဘူးလေချစ်လွန်းတဲ့သူကစမေတ္တာမပွားရဘူးတဲ့နောက်နံပါတ်2မုံလွန်းတဲ့သူတဲ့ပြောကြည့်ပါမုံလွန်းတဲ့သူကိုကကြည့်လို့မြင်လို့မရအောင်ကြည့်ကိုမကြည့်ကျင်တော့အောင်မုံနေတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးကနေစပြီးတော့လေမေတ္တာမပို့နဲ့အဲ့ဒါမျိုးပို့ရင်လေမေတ္တာပို့လေသူ့မျက်နှာမြင်လေဒေါသကထွက်လေပြန်ဖြစ်တတ်တယ်တဲ့အဲ့ဒါကြောင့်မုံလွန်းတဲ့သူကလည်းစမေတ္တာမပို့ရဘယ်နှမျိုးရတော့ပြောကြည့်ပါဦးပါတယ်လေချစ်လွန်းတဲ့သူရဲ့မုံလွန်းတဲ့သူရဲ့နောက်နံပါတ်3ကမချစ်မမုံကိုနဲ့မဆိုင်သလိုဖြစ်နေတဲ့သူပြောကြည့်ပါဦးမချစ်မမုံကိုနဲ့မဆိုင်သလိုဖြစ်နေတဲ့သူတို့သူတော်စင်များချစ်တာလည်းမဟုတ်ဘူးမုံတာလည်းမဟုတ်ဘူးကိုနဲ့ဘာမှမဆိုင်သလိုဖြစ်ပြီးရက်ွက်ထဲနေတာကိုပဲကြည့်ကြည့်ပေါ့တို့သူတော်စင်များရက်ွက်ထဲမှာနေကြတာမှန်ပေမဲ့ကိုနဲ့တစ်ကြိမ်မှစကားမပြောဘူးတဲ့သူရှိသလားမရှိဘူးလားရှိတယ်သူ့လို့ကိုလို့ပြီးတော့ပေါင်းလည်းမပေါင်းဘူးပြောလည်းမပြောဘူးသူ့လန်းသူလျှောက်ကိုလန်းကိုလျှောက်နေနေတယ်အဲ့ဒါမျိုးပုဂ္ဂိုလ်ကစပြီးတော့လေမေတ္တာမပွားနဲ့အဲ့ဒါမျိုးပွားရင်လေမေတ္တာမရောက်ဘူးတဲ့တော့နဲ့ဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေမချစ်မမုန်းကိုနဲ့မဆိုင်သလိုဖြစ်နေတဲ့သူဘယ်နှမျိုးကဲနောက်တစ်မျိုးကြတော့လိမ်မတူတဲ့သူတဲ့ပြောကြည့်ပါဦးလိမ်မတူတဲ့သူတဲ့လိမ်မတူတဲ့သူကနေစပြီးတော့မေတ္တာမပို့ရဘူးတဲ့အမျိုးသားကမေတ္တာပို့ရင်အမျိုးသမီးကိုစမေတ္တာမပို့ရဘူးတဲ့အမျိုးသမီးကမေတ္တာပို့ရင်လေအမျိုးသားကိုစတင်ပြီးတော့မေတ္တာမပို့ရဘူးအဲ့ဒါမျိုးမေတ္တာပို့ရင်မေတ္တာမဖြစ်ဖဲနဲ့ရာဂတို့စိတ်တွေဝင်လာတတ်တယ်အဲ့ဒါကြောင့်မို့လိမ်မတူတဲ့သူကစမေတ္တာမပို့ရတဲ့ဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးချစ်လွန်းတဲ့သူမုံလွန်းတဲ့သူမချစ်မမုံကိုနဲ့မဆိုင်သလိုဖြစ်တဲ့သူလိမ်မတူတဲ့သူနောက်နံပါတ်5ကျတော့ယံသူတဲ့ပါတယ်လေအေးကိုယ့်ရဲ့ယံသူဖြစ်နေတဲ့ပုဂ္ဂိုလ်တဲ့အဲ့ဒီယံသူဖြစ်နေတဲ့ပုဂ္ဂိုလ်ကလည်းစပြီးတော့မေတ္တာမပို့နဲ့ယံသူကနေစမေတ္တာပို့ရင်အဲ့ဒီပုဂ္ဂိုလ်ကိုမြင်လာရင်အဲ့ဒီပုဂ္ဂိုလ်ဒီမေတ္တာမရောက်ဖဲနဲ့ဘာဖြစ်လာတဲ့လေဒေါသဖြစ်လာတဲ့တဲ့ပေါင်းရင်ဘယ်နှမျိုးရကဲပြောကြည့်ပါချစ်လွန်းတဲ့သူရဲ့မုံလွန်းတဲ့သူရဲ့မချစ်မမုံ
ကိုနဲ့မဆိုင်တယ်လို့ဖြစ်နေတဲ့သူရဲ့လိမ်မတူတဲ့သူရဲ့ယံသူရဲ့အဲ့ဒီပုဂ္ဂိုလ်တွေကမစနဲ့ဘယ်ကစပြီးတော့မေတ္တာပို့ရမလဲဆိုကိုအရင်ပို့ပါတဲ့ဘယ်ကိုပို့ရကိုမေတ္တာအရင်ပို့ရမယ်တဲ့တို့သူတော်စင်များကိုယ့်ရဲ့တဏ္ဍာမှာမေတ္တာမရှိဘဲနဲ့သူတော်ဘာပို့လို့ရပါမလားအေးမေတ္တာတရားဆိုတာငွေလိုပဲပေါ့ငွေသူတော်ဘာချီးခြင်းရင်ကိုယ်တိုင်ကဘာရှိရငွေရှိမှသူတော်ဘာချီးရတို့သူတော်စင်တို့ရဲ့တဏ္ဍာမှာဒေါသပဲရှိတယ်ဆိုရင်သူတော်ဘာပို့လဲဘာတွေထွက်မှာလဲဒေါသတွေပဲထွက်ဒေါသတွေပဲရောက်သွားမှာပေါ့အဲ့ဒါကြောင့်မို့ကိုယ်တဏ္ဍာမှာအရင်ဘာရှိအောင်လုပ်ရမေတ္တာရှိအောင်အရင်ဆုံးလုပ်ရမယ်အဲ့ဒါကြောင့်မို့ကိုပြန်ပြီးတော့မေတ္တာပို့ပါတဲ့နော်ကိုပြန်ပြီးတော့မေတ္တာပို့ဆိုတော့ဒီနေရာမေတ္တာပို့တဲ့နေရာမှာဆရာတော်ကြီးမင်းကွန်းဆရာတော်ကြီးရဲ့မေတ္တာပို့မရှိဘူးလားမင်းကွန်းဆရာတော်ကြီးရဲ့မေတ္တာပို့အများလည်းပဲဒါနားလေကြတယ်ရင်မာပြီးသားလည်းဖြစ်နေတယ်နော်ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဆိုပြီးတော့ကိုအရင်မေတ္တာပို့ပါတဲ့ကိုမေတ္တာတွေနဲ့ပြည့်နေဖို့လိုတယ်ပေါ့အဲ့ဒီမေတ္တာတွေနဲ့ပြည့်နေပြီဆိုရင်သူတော်ဘာတွေနဲ့စတင်ပြီးတော့သူတော်ဘာစီကိုပို့တော်မယ်ဆိုရင်မေတ္တာပို့ပုံဟာ2မျိုးရှိတယ်တဲ့ဘယ်နှမျိုးရှိတာအနောဒိဋ္ဌမေတ္တာနဲ့ဩဒိဋ္ဌမေတ္တာတဲ့ပြောကြည့်ပါအနောဒိဋ္ဌမေတ္တာနဲ့ဩဒိဋ္ဌမေတ္တာအနောဒိဋ္ဌမေတ္တာဆိုတာပုဂ္ဂိုလ်တ attva ကိုတတ္တမမအမျိုးသားအမျိုးသမီးဘသူဘာလို့တတ္တမမရည်ညွှန်းတာမဟုတ်ဖ ೇನೆ အများအလုံးကိုခြုံပြီးတော့ပို့တဲ့မေတ္တာပို့နည်းကိုအနောဒိဋ္ဌမေတ္တာပို့နည်းတဲ့ပြောကြည့်ပါအနောဒိဋ္ဌမေတ္တာပို့နည်းအဲ့ဒါကြတော့သရဝါအလုံးကိုပို့တာအဲ့ဒီသရဝါအလုံးပို့တဲ့နေရာမှာဘယ်ကနေစပို့ဆိုနံပါတ်1သဗေတ္တာတဲ့ပါတယ်လေသဗေတ္တာမြန်မာလိုပြောရင်တတ္တဝါအလုံးတဲ့ပါတယ်လေတတ္တဝါအလုံးတတ္တဝါအလုံးဆိုခုနတော့ကစကားလေးနဲ့ပြန်ဆက်ရင်ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတတ္တဝါအလုံးကနေတည်ထားမယ်အဲ့ဒါကိုသဗေတ္တာနောက်နံပါတ်2ကသဗေပါဏာတဲ့ဗါတယ်လေသဗေပါဏာကျတော့သက်ရှိတတ္တဝါအလုံးတဲ့ပြောကြည့်ပါသက်ရှိတတ္တဝါအလုံးသက်ရှိတတ္တဝါအလုံးဆိုတော့လူတွေလည်းပါတယ်နတ်တွေလည်းပါတယ်တိရစ္ဆာန်တွေလည်းမပါဘူးလားအေးမြမာတွေလည်းပါတယ်32ဘုံကျင်လေကြတဲ့အလုံးသောပုဂ္ဂိုလ်တွေအကုန်ပါတယ်သက်ရှိတတ္တဝါအလုံးဆိုပြီးတော့ခုနစကားနဲ့ပြန်ပေါင်းဘယ်လိုပို့မလဲဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့လိုဆိုတော့အနောဒိဋ္ဌမေတ္တာမှာကြည့်ရင်နံပါတ်1ကတတ္တဝါအလုံးနံပါတ်2ကသက်ရှိတတ္တဝါအလုံးပါဠိလိုပြောရင်သဗေတ္တာသဗေပါဏာနောက်နံပါတ်3ကသဗေဘူတာတဲ့ပြောကြည့်ပါဦးသဗေဘူတာကိုထင်ရှားရှိတဲ့တတ္တဝါအလုံးပြောကြည့်ပါဦးကိုထင်ရှားရှိတဲ့တတ္တဝါအလုံးဆိုအခုလူသားကိုထင်ရှားမရှိဘူးလားကိုထင်ရှားရှိတဲ့တတ္တဝါအလုံးနောက်ဒီဘက်ကတိရစ္ဆာန်ကိုထင်ရှားရှိတယ်တို့သူတော်စင်များတချို့အရာတွေကကိုထင်ရှားမရှိဘူးပျောက်လိုက်ပေါ်လိုက်မရှိဘူးလားအေးပြိတ္တာဆိုရင်ဖြောက်လို့လည်းရတယ်ပေါ်လို့လည်းရတယ်အေးအဲ့ဒီပုံစံမျိုးကိုထင်ရှားရှိတဲ့တတ္တဝါအလုံးပြီးတော့ဘယ်လိုပို့မလဲဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဘယ်နှမျိုးရပါတတ္တဝါအလုံးရဲ့
သက်ရှိတတ္တဝါအလုံးရဲ့ကိုထင်ရှားရှိတဲ့တတ္တဝါအလုံးရဲ့ပါဠိလိုပြောရင်သဗေတတ္တာသဗေပါဏာသဗေဘူတာနောက်သဗေပုဂ္ဂလာတဲ့ပါတယ်လေသဗေပုဂ္ဂလာပုဂ္ဂိုလ်တတ္တဝါအလုံးတဲ့ပြောကြည့်ပါပုဂ္ဂိုလ်တတ္တဝါအလုံးလူတွေရောနတ်တွေရောတိရစ္ဆာန်တွေရောအကုန်ပါတယ်ပေါ့ပုဂ္ဂိုလ်တတ္တဝါအလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒီတိုင်ပို့လို့မရဘူးလားအဲ့ဒါသဗေတတ္တာသဗေပါဏာသဗေဘူတာသဗေပုဂ္ဂလာပြီးရင်သဗေအတ္တဘာဝပရိယာပန္နာတဲ့ပြောကြည့်ပါသဗေအတ္တဘာဝပရိယာပန္နာအတ္တဘာဝဆိုတာအတ္တဘောပရိယာပန္နာကအကျွင်းဝင်ဟိုအကျုံးဝင်နေတာခန္ဓာထဲမှာရှိနေတာကိုပြောတာအဲကြောင့်မို့အတ္တဘောမှာရှိတဲ့တတ္တဝါအလုံးပါတယ်လေဘေးရန်ခတ်သိမ်းငြိမ်းကြပါစေငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဘယ်နှမျိုးနဲ့5မျိုးအဲ့ဒါကိုအနောဒိဋ္ဌမေတ္တာတဲ့ဗာမေတ္တာအနောဒိဋ္ဌမေတ္တာဒုသူတော်စင်များတကယ်ပွားကြည့်ပါနော်မနှက်ခင်းလင်းလာရင်တကယ်ပွားကြည့်သူတစ်ပါးစီဘလို့ဖြစ်မဖြစ်တော့မသိဘူးကိုယ်စိတ်ကတော့ငြိမ်းသွားတာသိကြတယ်ဟုတ်လားနော်ကိုယ်စိတ်ကတော့သိကြပေါ့ငြိမ်းအဲ့ဒါကြောင့်စွမ်းနိုင်တယ်မြအနောဒိဋ္ဌမေတ္တာပို့ဖို့မလိုဘူးလားကဲအဲ့ဒီအနောဒိဋ္ဌပြီးရင်နောက်တစ်မျိုးကဩဒိဋ္ဌမေတ္တာဖို့နီးတဲ့ပါတယ်လေဩဒိဋ္ဌမေတ္တာဖို့နီးဩဒိဋ္ဌဆိုတာဥဒိဋ္ဌဥကိုဩပြုထားလို့ဥဒိဋ္ဌဩဒိဋ္ဌဖြစ်နေတာဩဒိဋ္ဌဆိုတာရည်ညွှန်းပြီးတော့နော်မေတ္တာပို့တာတဲ့ဘာလို့ပြီးတော့ရည်ညွှန်းပြီးတော့မေတ္တာပို့တာသူကြတော့ဘယ်လိုတွေပို့တယ်လဲလို့ပြောတော့အစအဆုံးကသဗ္ဗာအဋ္ဌိယောသဗ္ဗာအဋ္ဌိယောဆိုအမျိုးသမီးများအားလုံးပြောကြည့်ပါဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒါဆိုရင်အမျိုးသမီးအားလုံးဆိုကိုယ်နဲ့အစင်တပြေတဲ့တဲ့အမျိုးသမီးရောမတဲ့တဲ့အမျိုးသမီးရောလှတဲ့အမျိုးသမီးရောမလှတဲ့အမျိုးသမီးရောနောက်အမျိုးသမီးအားလုံးအကုန်ပါသွားတာမရှိဘူးလားအဲ့ဒါကြတော့အမျိုးသမီးများအားလုံးဆိုတော့ဘာတွေမပါဘူးအမျိုးသားတွေမပါဘူးအဲ့ဒါကိုဩဒိဋ္ဌရည်ညွှန်းတယ်လို့ပြောတာနောက်နံပါတ်2ကျတော့သဗေပုရိသာတဲ့ပြောကြည့်ပါသဗေပုရိသာအမျိုးသားများအားလုံးပြောကြည့်ပါအမျိုးသားများအားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒါဆိုရင်အမျိုးသမီးတွေပါသေးလားမပါဘူးဘယ်သူတွေပဲပါအမျိုးသားတွေပါနော်အဲ့ဒါကြောင့်မို့အမျိုးသမီးလို့ရည်ညွှန်းလိုက်ရင်အမျိုးသမီးအားလုံးအမျိုးသားလို့ရည်ညွှန်းလိုက်ရင်အမျိုးသားတွေအားလုံးအဲ့ဒါကြောင့်သဗ္ဗာအဋ္ဌိယောသဗ္ဗေပုရိသာနောက်သဗ္ဗေအရိယာတဲ့သဗ္ဗေပါတယ်လေအရိယာပုဂ္ဂိုလ်အားလုံးတဲ့ဘာအားလုံးအရိယာပုဂ္ဂိုလ်အားလုံးအရိယာဖြစ်ကြတဲ့သောတာပန်သက္ကရာဂံအနာဂံယဟန္တာအဲ့ဒါမျိုးပုဂ္ဂိုလ်တွေကိုအရိယာပုဂ္ဂိုလ်အားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့လိုဆိုတော့အမျိုးသမီးများအားလုံးရဲ့အမျိုးသားများအားလုံးရဲ့အရိယာပုဂ္ဂိုလ်အားလုံးရဲ့ဘယ်နှမျိုးရသွားအဲ့ဒါကိုပါဠိစာပေနဲ့ကြတော့သဗ္ဗာအဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေအရိယာသဗ္ဗေအနာရိယာတဲ့သဗ္ဗေအနာရိယာကြတော့ပုထုဇဉ်ပုဂ္ဂိုလ်အားလုံးတဲ့ပြောကြည့်ပါပုထုဇဉ်ပုဂ္ဂိုလ်အားလုံးပုထုဇဉ်ဆိုတာကိလေသာတွေနဲ့ပြည့်နေတဲ့ဦးဇင်းတို့လိုတို့သူတော်စင်တို့လိုလူတွေကြတော့အဲ့ဒါဘယ်ထဲပါသွား
ပုထုဇဉ်ထဲမှာပါသွားတယ်အဲ့ဒါသဗေအနာရိယဆိုတာအရိယကိုန negative လောက်ထားလိုက်တော့အရိယမဖြစ်တဲ့သူမဖြစ်သေးတဲ့သူဆိုတော့ပုထုဇဉ်လို့ဖြစ်သွားတယ်အဲ့ဒါကြောင့်မို့ပုထုဇဉ်ပုဂ္ဂိုလ်အလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေသိငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကဲအဲ့လိုဆိုတော့သဗ္ဗအဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေအရိယာသဗ္ဗေအနာရိယာပြီးတော့သဗ္ဗေဒေဝတဲ့သဗ္ဗေဒေဝဆိုတော့နတ်များအားလုံးတဲ့ဗါတယ်လေနတ်များအားလုံးနတ်များအားလုံးဆိုတော့နတ်အားလုံးပါတယ်ပေါ့နော်နတ်ပြည်တွေမှာရှိကြတဲ့နတ်အားလုံးအကုန်ပါတယ်အဲ့ဒါကြောင့်နတ်များအားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသဗ္ဗအဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေအရိယာသဗ္ဗေအနာရိယာသဗ္ဗေဒေဝသဗ္ဗေမနုဿာတဲ့သဗ္ဗေမနုဿာဆိုရင်လူသားအားလုံးပါတယ်လေလူသားအားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတကဘာလုံးမှာရှိကြတဲ့လူသားအားလုံးဘယ်လူမျိုးဖြစ်ဖြစ်အားလုံးသောပုဂ္ဂိုလ်တွေဘေးရန်ခတ်သိမ်းငြိမ်းကြပါစေလို့သူစိတ်ကိုယ်စိတ်ကသာမွေးထားရင်တို့သူတော်စင်များပြဿနာတွေရှိနိုင်သေးလားအဲ့ဒါကြောင့်မို့လူသားအားလုံးတဲ့အဲ့ဒါကြောင့်ပြန်ပြောရင်သဗ္ဗအဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေရိယာသဗ္ဗေနာရိယာသဗ္ဗေဒေဝသဗ္ဗေမနုဿာသဗ္ဗေဝိနိပါတိကာတဲ့ဝိနိပါတိကာဆိုတာအပေဘုံသားအားလုံးပါတယ်လေအပေဘုံသားအားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒါကိုဘာမေတ္တာပို့နီးလို့ပြောလဲဆိုရင်ဩဒိဋ္ဌမေတ္တာပို့နီးရည်ညွှန်းသတ်မှတ်ပြီးတော့မေတ္တာပို့နီးတဲ့ဘာလဲလဲရည်ညွှန်းသတ်မှတ်ပြီးတော့မေတ္တာပို့နီးအဘောကပြောခဲ့တဲ့ဟာကမရည်ညွှန်းမသတ်မှတ်ဘဲနဲ့မေတ္တာပို့တာကိုအနောဒိဋ္ဌမေတ္တာတဲ့ဘာမေတ္တာအဲ့ဒီမေတ္တာပို့နီးတို့သူတော်စင်များမှတ်မိရလားတက်စွန်းသမျှမှတ်မိအောင်လုပ်ပြီးတော့စာလေးနဲ့ဖြစ်ဖြစ်စနစ်တကျရေးမနှက်ခင်းလင်းလာရင်ပို့ကြည့်ဖို့ဟုတ်လားနော်ဦးဇင်းတို့ကျောင်းနေမှာတော့မနှက်ခင်းလင်းလာရင်အလေးကျင့်လုပ်ခိုင်းထားတယ်ဆုံးငံမကြွခင်ဦးဇင်းကျောင်းက8တန်းထွက်တာရှိတယ်တန်းစွန်းအဲ့ဒါ8တန်းထွက်ခန့်ဤဆိုရင်သဗ္ဗေတတ္တာအဲ့ဒါအကုန်တန်းဆိုတာသဗ္ဗေပါဏာသဗ္ဗေဘုဒ္ဓအဝေရာဝန္တုဘုန်းကြီးတွေဆိုတော့ပါဠိလိုဆိုကြတယ်နော်အဝေရာဝန္တုအဗျာပိစ္ဆာဝန္တုအနိဂာဝန္တုဒုက္ခိအထာနံပရိဟာရန္တုအဲ့ဒါမျိုးလေးဘုန်းကြီးရမ်းနေတော့အဲ့တိုင်ဆိုကြတယ်ဦးဇင်းတို့ကျောင်းမှာနေတော့ကျောင်းမှာအချိန်သတ်မှတ်ထားပြီးတော့ဦးဇင်းတို့ကတော့920ရှစ်သွယ်မေတ္တာထိပို့တာရှိတယ်920ရှစ်သွယ်မေတ္တာကြတော့ဘာထည့်ပေးရတယ်လဲဆိုတော့အရှိရ၌ရှိသောဒါပါလာတယ်နော်အရှိရ၌ရှိသောတတ္တဝါအာလုံးဆိုရင်သဗ္ဗေတတ္တာတတ္တဝါအာလုံးဘေးရန်ခတ်သိမ်းတစ်ခုတစ်ခုကို၄ခုနော်အဲ့ဒါမျိုးနဲ့နောက်ပြီးသွားလို့ရှိရင်ဒီဘက်ကအရှိတောင်ဖြစ်သွားပြီးသွားရင်တောင်ဘက်ရဲ့ပြီးသွားရင်ဒီဘက်ကအနောက်တောင်ဖြစ်သွားတယ်ပြီးသွားလို့ရှိရင်ဒီဘက်ကအနောက်ရဲ့ပြီးသွားလို့ရှိရင်နောက်မြောက်တောင်ပြီးသွားရင်မြောက်ရဲ့ပြီးရင်ရှင်းမြောက်ရဲ့ပြီးရင်အောက်ရဲ့ပြီးရင်အထက်ရဲ့အဲ့ဒါမျိုးအရက်10မျက်နှာအဲ့ဒီတိုင်းထည့်လိုက်လို့ရှိရင်စုပေါင်းရင်920နဲ့8သွယ်မေတ္တာဖြစ်တယ်နော်အဲ့ဒါမျိုးမေတ္တာဖို့နဲ့ဦးဇင်းတို့မနှက်ခင်းလင်းရင်တော်တော်များများပို့ကြတယ်ဘုန်းကြီးရန်တွေကိုတွားပြီးတော့ချင်းဖယားဝတ္တက်ထဲပါထည့်ထားတာရှိတယ်အဲ့ဒီမေတ္တာကိုအချိန်အဲ့လောက်နာယီထိမဟုတ်ပဲနဲ့လက်ဖြစ်တဲ့အတွက်ဆိုတာဒီလိုလေးတွက်လိုက်ယုံလေးမေတ္တာပို့ရင်တောင်မှအကျိုးတွေအများကြီးရတယ်ဆိုတော့လူတိုင်းမလုပ်သင့်ဘူးလား
Phayaga bagu yinyona lebe, doda gu jaulunlu, bagu jaulunlu, doda gu jaulunlu, doda ye sujurigo, minlunlu, loga da alungu, babwazijan, meta bwazijan, era jamu, meta, bwabiro, doda gu, nindayame, yojiwa. Doda gu, nindayame, era jamu, kudima, doda, nyinjong de yarigo, jiyen, nambade, Metta namai ayong yuba, yojiwa. Metta namai ayong yuba, now number ne balawa. Metta bhawana, pwamyava, yojiwa, banamyoya. Metta bhawana, pwamyava, namyobo, number dega barele. Metta namai ayong yuba, number nega. Metta bhawana, pwamyava. Era jamu kune. Now buying who Jadana, the Kugu, Chita, Chipi, Edamu Bobi, Edamu Bobi, like Luma, Maya, de Busuin, Payaga, Nauta, Sanitaku, Tabiro, Yore, Eraga, Baluanzo, Go ye, Gango, Pianle Biro, singing Dondaba, Yojiwa, Go ye, Gango, Pianle Biro, singing Dondaba, Go ye, Gango, Pianle Biro, singing Donda. Doduro de mia kugango pian sinyen tongda suraga. Aku kuga doda matwachemu, doda twasaya ne june, doda ga le phit yare. Era myo phit la bi so lo shin yin ne ma phit aung po jyo tin pi do nga di law kaung na taw ma tephat ka di lo nga ko lou yet de. Tephat ka nga ko do ne mo ne di lo lou yet de. Nga pian bi tong pian lo do ma phit bu. Di dai nga kaung ye ne tu ga nga po ko doda ne di lo lou da ti. Pit sup pan ma do nga ma a pit ma shi bu. Atit ka kan taya pa la ke tu lo da phit me de. Ba kan ne le atit ka kan taya pa la lo da phit me. အဲ့လိုဆိုတော့သူ့ကိုသွားပြီးတော့ငါကဒေါသတွေနဲ့သွားပြီးတုံ့ပြန်ဘာမှအကျိုးမရှိဘူးအဲ့လိုဆိုတော့ကိုယ်ကံကိုပြန်ဆင်ញင်ပြီးတော့ငါရဲ့အတိတ်ကံကြောင့်ငါကျွေးဆက်ရတာပဲလို့အဲ့ဒါမျိုးလှုပ်လိုက်ရင်လေဒေါသထွက်เสียလိုသေးလားမလိုတော့အဲ့ဒါကြောင့်စုပေါင်းရင်ဘယ်နှမျိုးရ၃မျိုးရကဲပြောကြည့်ပါဦးဘာတွေလဲလေမေတ္တာနမိတ်အာယုံယူပါမေတ္တာဘာဝနာပွားများပါကိုယ်ကံကိုကိုပြန်ဆင်ញင်သုံးသပ်ပါပြောကြည့်ပါကိုယ်ကံကိုကိုပြန်ပြီးတော့ဆင်ញင်သုံးသပ်ပါကဲနောက်တစ်မျိုးကကြတော့တို့သူတော်စင်များပညာနဲ့ဆင်ញင်ပါတဲ့ပြောကြည့်ပါပညာနဲ့ဆင်ញင်ပါပြဿနာတစ်ခုခုတက်ဒေါသတစ်ခုထွက်ရတော့မယ်ဆိုရင်ဘာနဲ့ဆင်ញင်ရပညာနဲ့ဆင်ញင်ရမယ်တဲ့အလုံးကိုဆင်ញင်ကြည့်သုံးသပ်ကြည့်နော်ဆင်ញင်သုံးသပ်ကြည့်လိုက်ပြီးတော့ဖြစ်တဲ့မဖြစ်တဲ့ကိုယ့်ဘာသာကိုစဉ်းစားလို့မရဘူးလားအဲ့ဒါမျိုးပညာနဲ့ဆင်ញင်သုံးသပ်ပါအဲ့ဒါမျိုးပညာနဲ့ဆင်ញင်တဲ့နေရာမှာသူ့ရဲ့ကံကိုလည်းဆင်ញင်ကိုယ့်ရဲ့ကံကိုလည်းဆင်ញင်လို့မရဘူးလားအဲ့ဒါမျိုးပညာနဲ့ဆင်ញင်သုံးသပ်ပြီးတော့ဒေါသမဖြစ်အောင်ကိုယ့်ကိုယ်ပြန်ထိန်းလိုက်ရင်လည်းငြိမ်းပါတယ်တဲ့အဲ့ဒါကြောင့်ဘယ်နှမျိုးရသွား၄မျိုးရသွားကဲနံပါတ်1ပါတယ်လေမေတ္တာနမိတ်အာယုံကိုယူပါနံပါတ်2ကမေတ္တာဘာဝနာပွားများပါနောက်နံပါတ်3ကကိုယ်ကံကိုကိုယ်ပြန်ပြီးတော့ဆင်ញင်သုံးသပ်ပါနောက်နံပါတ်4ကပညာနဲ့ဆင်ញင်ပါတဲ့ဘယ်နှမျိုးရကဲနောက်တစ်ခုကမိတ်ကောင်းဆွေကောင်းနဲ့ပေါင်းသင်းပါတဲ့ပြောကြည့်ပါမိတ်ကောင်းဆွေကောင်းနဲ့ပေါင်းသင်းပါတို့သူတော်စင်များမိတ်ကောင်းဆွေကောင်းလဲလိုသလားမလိုဘူးလားအေးမိတ်ကောင်းဆွေကောင်းလဲလိုအပ်တယ်ပေါ့အတော်သင့်ပြဿနာတက်တဲ့ဆိုရင်မိတ်ကောင်းဆွေကောင်းရှိနေရင်အဲ့ဒီပုဂ္ဂိုလ်ဒီအဲ့ဒီပြဿနာနေရင်ထိုင်ရင်ခါလေးငြိမ်းတာမရှိဘူးလားအေးနေရင်ထိုင်ရင်ငြိမ်းသွားတယ်ဘာလို့လဲပြောရင်ကိုယ့်ရဲ့မိတ်ဆွေဖြစ်တဲ့ပုဂ္ဂိုလ်ကနေမင်းဒီလိုလုပ်တာကတော့မကောင်းဘူးဒီလိုတော့မဖြစ်သင့်ဘူးဒီလိုမလုပ်ပါနဲ့ဒီလိုလုပ်ရင်မင်းနောက်ဆက်တွဲပြဿနာတွေအများကြီးဖြစ်မှာပေါ့မင်းဒေါသနဲ့မလုပ်လိုက်ပါနဲ့ဆိုမိတ်ဆွေကောင်းကနေဝင်ထိန်ပေးလိုက်ရင်လေပြဿနာတွေငြိမ်းသွားတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မိတ်ကောင်းဆွေကောင်းနဲ့ပေါင်းသင်းပါတဲ့ပြောကြည့်ပါဦးမိတ်ကောင်းဆွေကောင်းနဲ့ပေါင်းသင်းပါကဲပေါင်းရင်ဘယ်နှမျိုးရကဲမှတ်မိအောင်တစ်ခေါက်လောက်ပြောကြည့်ပါဦးဘာတွေလဲလဲမေတ္တာနမိတ်အာယုံယူပါမေတ္တာဘာဝနာပွားများပါ
ကိုယ်ကံကိုပြန်ဆင်ញင်သုံးသပ်ပါပညာနဲ့ဆင်ခြင်ပါမိကောင်းဆွေကောင်းနဲ့ပေါင်းသင်းပါဘယ်နှမျိုးရကဲနောက်ဆုံးတစ်မျိုးကြတော့မေတ္တာကိုအခြေခံပြီးတော့တင့်တော်တဲ့စကားကိုပြောဆိုပါတဲ့ပြောကြည့်ပါမေတ္တာကိုအခြေခံပြီးတော့တင့်တော်တဲ့စကားကိုပြောဆိုပါတဲ့တို့သူတော်စင်များတင့်တော်တဲ့စကားပြောဆိုတာစကားကလည်းပဲပြောတိုင်းကောင်းရဲ့လားမကောင်းဘူးပြောတဲ့အချိန်လို့မပြောတဲ့အချိန်လို့ဟုတ်တယ်မလားအေးမှန်တိုင်းလဲကောင်းရဲ့လားမကောင်းဘူးအဲ့ဒါကြောင့်ပြောတာကတော့အမှန်ပြောရမှာတော့မှန်တယ်ဒါပေမဲ့သိပြီးတော့လူတယောက်ချုပ်ယွင်းနေတာကိုကိုကသွားပြီးအမှန်တိုင်းပြောတာပဲဆိုတွန်းပြီးပြောလို့ရပါမလားအေးအဲ့ဒါမျိုးမှန်တဲ့စကားပြောတာတော့ကာလဝါရီဆိုတာကာလနဲ့တင့်တော်တဲ့စကားဘုဒ္ဓဝါရီဆိုတာဟုတ်မှန်တဲ့စကားဓမ္မဝါရီဆိုတာတရားနဲ့ညီတဲ့စကားနောက်သစ္စာဝါရီဆိုတာလည်းမှန်ကန်တဲ့စကားအေးနောက်တထဝါရီဆိုတာလည်းမှန်ကန်တဲ့စကားနောက်ဝိနည်းဝါရီဆိုစီးနဲ့ကန်းနဲ့ပြောတဲ့စကားဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်စကားပြောပုံတွေကလည်းအမျိုးမျိုးရှိတယ်အဲ့ဒါကြောင့်မို့တင့်တော်အောင်ပြောလိုက်ပါတဲ့အဲ့ဒါမျိုးတင့်တော်အောင်စကားပြောရင်လေတော်တင့်ရန်ငြိမ့်သွားတာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးဒေါသတွေပါငြိမ့်သွားပါလိမ့်မယ်တဲ့အဲ့ဒါကြောင့်ဘာကိုအခြေခံပြောရမေတ္တာကိုအခြေခံပြီးတော့တင့်တော်တဲ့စကားပြောဆိုပါတဲ့အဲ့ဒါဆိုရင်ဘာငြိမ့်လဲဒေါသငြိမ့်နေအဲ့ဒါဘုရားရှင်ကိုတော်မြတ်ဒုသူတော်စင်များပြီးထားတဲ့စနစ်ပေါ့လက်တွေ့ကျင့်သုံးကြည့်ရင်ဒေါသတွေမငြိမ့်နိုင်ဘူးလားအဲ့ဒါကြောင့်ဒုသူတော်စင်များလည်းပဲလောကမှာနေနေတဲ့အခိုက်အတန့်ကိုယ်တိုင်နားလေရဒေါသတရားသည်ကိုယ်ဘဝကိုလည်းဖြစ်စည်းတယ်သူတစ်ပါးကိုလည်းဖြစ်စည်းတတ်တယ်ပတ်ဝန်းကျင်ကိုလည်းဖြစ်စည်းတတ်တယ်အကောင်တဏှာမှမရှိဘူးအဲ့ဒါကြောင့်ရနေတဲ့အခိုက်အတန့်လေးမှာတော့ကိုယ်မှာဒေါသဇယိုက်တွေအာကြီးနေရင်လေဒီဒေါသဇယိုက်ကိုငါသည်တက်နိုင်သမျှမေတ္တာနဲ့ဖုံပြီးတော့အဲ့ဒီဒေါသနိုင်အောင်ထိမ့်မယ်တဖြည်းဖြည်းဒေါသငြိမ်းအောင်လုပ်မယ်လို့စိတ်ထဲမှာအောင်းမေဖို့လိုသလားမလိုလားလို့တဲ့အဲ့ဒီတိုင်းလေးနေမယ်ဆိုရင်ဘဝမငြိမ်းချမ်းဘူးလားငြိမ်းချမ်းလိမ့်မယ်အဲ့ဒါကြောင့်ဒေါသခတ်သိမ်းငြိမ်းကြတဲ့ပုဂ္ဂိုလ်များဒုသူတော်စင်များဖြစ်ကြပါစေလို့ဦးဇင်းကဆုတောင်းပါတယ်အဲ့ဒါကြောင့်မို့ဒီနေ့ညဦးဇင်းဟောခဲ့ပြောခဲ့တဲ့တရားကောင်းစီပါပေးထားလေဒေါသခတ်သိမ်းငြိမ်းကြပါစေတဲ့ဟောခဲ့တဲ့တရားကိုပြန်လည်ပြီးတော့ဏိဂုံးချုပ်အနေနဲ့ပြင်ပြရရင်ဒေါသရဲ့အကြောင်းလေးကိုပြောတယ်ဒေါသဆိုတာဒုသဖြစ်စည်းတာစိတ်ကိုလည်းဖြစ်စည်းတယ်ရုပ်ကိုလည်းဖြစ်စည်းတယ်နောက်ဒေါသဖြစ်ခြင်းရဲ့အကြောင်းကိုပြောခဲ့တယ်ဒေါသရဲ့ဖြစ်ခြင်းအကြောင်းဒီအာဃာတကြောင့်ဖြစ်တာတဲ့ဘာကြောင့်ဖြစ်တာအေးအဲ့ဒီအာဃာတကလည်း၉မျိုးရှိတယ်တဲ့ကိုယ်နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နော်မကောင်းကျိုးတွေကိုတယောက်ယောက်ကလှုပ်တာနဲ့ပတ်သက်ပြီးအတိတ်ကလည်းလှုပ်ခဲ့တယ်အခုလည်းလှုပ်နေတယ်နောင်လည်းလှုပ်အောင်မှာပဲနောက်ကိုမိတ်ဆွေတငယ်ချင်းချစ်ခင်ရတဲ့သူနဲ့ပတ်သက်ပြီးတော့မကောင်းကျိုးတွေကိုအရင်ကလည်းလှုပ်တယ်အခုလည်းလှုပ်နေတယ်နောင်လည်းလှုပ်အောင်မှာပဲနောက်ကိုမုန်းတဲ့ပုဂ္ဂိုလ်ယဉ်သူဖြစ်တဲ့ပုဂ္ဂိုလ်ရဲ့ကောင်းကျိုးလှုပ်တာနဲ့ပတ်သက်ပြီးတော့အရင်တုန်းကလည်းအားပေးတယ်အခုလည်းအားပေးနေတယ်နောင်လည်းအားပေးအောင်မှာပဲဆိုပြီးတော့အဲ့ဒီစိတ်တွေနဲ့သာအာဃာတထားမယ်ဆိုရင်ကြည့်လို့မြင်လို့ရပါအောင်မလားမရတော့ဒေါသထွက်မှသိကြပါတယ်အဲ့ဒါမျိုးဒေါသတွေထွက်လာပြီဆိုရင်နောက်ဆက်တွဲဆိုးကျိုးတွေမရှိဘူးလားရှိတယ်ဘာတွေဖြစ်တတ်တယ်လဲပြောတော့လူမုံများတတ်တယ်ရန်သူများတတ်တယ်အပြစ်များတတ်တယ်တွေ့ဝေသေဆုံးရတတ်တယ်သေပြီးတဲ့နောက်အပင်ငရဲကိုရောက်တတ်တယ်နောက်ဒုသူတော်စင်များဒေါသကိုငြိမ်းချောင်းတရားတွေဘုရားရှင်ကိုယ်တော်မြတ်က6ပါးဟောပြဘယ်နှပါ6ပါးဟောပြတယ်ဘာတွေလုပ်ရမှာလဲမေတ္တာနမိတ်အာယုံယူပါမေတ္တာဘာဝနာပွားများပါနောက်ကိုယ့်ရဲ့ကံကိုပြန်ပြီးဆင်ញင်သုံးသပ်ပါနောက်ပညာနဲ့ဆင်ញင်ပါမိကောင်းဆွေကောင်းနဲ့ပေါင်းပါမေတ္တာကိုအခြေခံပြီးတော့သင့်တော်တဲ့စကားကိုပြောဆိုပါတဲ့ဘယ်နှချက်အဲ့ဒီ6ချက်ဒုသူတော်စင်များမှတ်သားပြီးတော့ဘဝနဲ့ဓမ္မတထထဲကြအောင်ကျင့်သုံးနိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီး၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်
မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း